ပန်းနေပါရောဆရာကြီးတော့ကြီးတယ်နည်းနည်းကြီးခဲ့တဲ့ထဲပါတယ်ပေါ့လေဟိုအရင်သင်္นานမှာတော့စန်းလင်းကွာတော့ပန်းနေအများတောင်းဆိုလို့လို့ဟိုလိုပန်းကြီးဖို့ကြတော့ဒီနေ့ဆရာ5ရက်မြောက်ဖြစ်မှာပေါ့နော်ဆရာနည်းနည်းလေးပန်းကြီးဖို့နည်းနည်းလေးကြီးများတယ်အဲ့ဒီလေသူကဟိုပကြီးရဲ့သဘောကကြတော့လေအမှုပညာရဲ့အားလုံးအတူပါပဲသူကမြင်နေပေါ့နော်ယက်တိကမြင်နေအသိကိုမြင်နေပေါ့လေအမြင်နာကိုသူကလေအာယုံမကြရင်သူကမြင်နာဆိုမြင်နာနဲ့ပြီးပါတော့နော်အင်တာပန်းပေါ့ဒါလူပေါ့သူကအဲ့လိုကို့မှာအာယုံတစ်ခုရှိမှသူကအသက်သွားလို့ရတယ်ပကြီးကြီးတာကြတာလေသူကမြင်နေဆိုတာကတော့မြင်နာပဲရှိတယ်နော်နော်ဒီမျက်စိနဲ့အသိနဲ့တိုင်ရင်သူကမျက်စိလာမြင်နေပေါ့နော်အဲ့မှမှသူကအာယုံကဆက်ဖို့ကြတော့သူကလေဟိုဒီခံစားမှုပါဟိုကကြတော့ဒီအာယုံကြားမှသူကဆက်ခံစားလို့ရတော့အဲ့ဒီပုံကတော့ဒီမှာလိုက်တင်ပါတယ်ပေါ့ဒီလိုအမှောင်လေးတွေပေါ့ဒီလိုလေးတွေနော်အဲ့ဒီမှာလည်းဒီလိုအမှောင်လေးတွေအလင်းကတော့ဒီလိုဟိုဒီဟိုဒါဟိုလောက်ထဲနဲ့10နိုင်သက်နာနည်းနည်းလေးအပေါ်တော့ရောက်နေပြီနော်အဲ့တော့ဒီဟိုပေါ့အဲ့တော့ဒီမှာဒီလိုအမှောင်လေးတွေလည်းပါတယ်ပေါ့လေဒါဒီဘက်ကစီတာပေါ့နော်အဲ့တော့ဒီမှာအနီနဲ့အသိနဲ့ပေါ့ဒါက complementary သဘောဆန်တာပေါ့လေနော်ဒီမှာတော့အဲမသူကင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကဲ့အနီကအနီကတော့နည်းနည်းပူပြီးတော့လေဟိုအနီကတော့ပူရင့်တာပေါ့အရွက်ကတော့ဝါးကိန်းဘက်ကိုပါတာပေါ့နော်အဲ့လို complementary ကိုရေးတဲ့အခါကျရင်ဘာကိုယူဆလဲဆိုတော့လေသူ့ရဲ့သုံးတဲ့ value ကိုယူဆတာပေါ့သုံးတဲ့ value ကအလင်းမှောင်ပေါ့ဟိုအနုရင့်ပေါ့အဲ့တော့ဒီမှာဟိုဟိုသဘောရအပွင့်ရပူရင့်ရင့်တယ်ပေါ့အရွက်ထဲလေသူရားလေအဲ့နှစ်ခုကသူတုံးနေပဲသူအားမပြိုင်ရဘူးပေါ့နော်အဲအဲ့ဒါလေးပြန်ချိန်စားရတော့နော်နောက်ကတော့ဟိုနန်ညာကြီးပဲဒီမှာလေဒီမှာဟမ်အရင်ကတော့9,000ပေးရတဲ့ရေမြုပ်တယ်။ဒီမှာဒီခုရေပြန်သွားပြန်ချက်။တိုက်ချာကြဒီမှာလည်းတိုက်ချာနည်းနည်းသုံးမလားမတွေ့တော့လည်းမသုံးဘူးလေတွေ့တော့လည်းသုံး။ထုတ်တဲ့အကောင့်တစ်ချောင်းအောင်ခက်လေးထုတ်တဲ့နဲ့သွားရောနေတယ်။เซลลิงကိုရောင်းလိုက်ရတဲ့ဟိုယူဇနာကားတွေကဆရာအယူအဆိမ့်မော်ဒါတိုက်ကြတဲ့အလင်းသူကြီးကလှရနော်ဟုတ်တယ်သူအဲ့တပြေးနဲ့ဒီမှာလေဒါက credit ထဲတော့ရောက်နေဒီကစုပ်ကတကယ်တော့အကောင့်သားဟို escoda ဆိုတာဒါကြလည်းအဲ့လိုပဲစုပ်တဲ့နေရဟိုရေးသေးစုပ်တဲ့ဈေးကြီးတယ်သူကဒါအရင်တော့2,000လောက်ပေးရတယ်2,000လား2,000ဝယ်လားမသိဘူးဒါလုံခဲ့တဲ့ဟိုကိုပေးမပြည့်ခင်ကဝယ်တာအခုမှဟိုရေမြုပ်ယူနေကြီးတော့သူဒီသေးတဲ့တော့ရောက်တော့အခိုင်နဲ့သေးတယ်ပန်းလင်းကိုကလေသူပထမသူကပန်းနေသူကပန်းကိုသူယောက်ျားလေးမပန်းနေတော်တော်ကြိုက်တယ်ဒါပေမဲ့သူကပန်းကြီးမှာသူကအရွက်ကသူကအရွက်ကသူကတဘာဝမကြောက်ဘူးအရွက်ကိုကျင့်အောင်ကျင့်အောင်လို့သူပြေးနေသူကအရွက်ပါသူအသင့်ပြေးသွားဒီကြီးတာလေးတော့ပြီးခဲ့တဲ့ပြပဲတော့ကောင်းတယ်ကဲစားပြီပေါ့နော်ကဲဒီပြီးစားကြတော့ဒီမှာလေဆရာတို့က background ကအနုပေါ့လေဒီပုံမှာကြာလေ background ကလည်းဆရာတို့ yellow အကလိုမျိုးအဖြော့ပေါ့အနောက်ကအုပ်နိုင်ရန်ပေါ့လေနော်ဒီမှာအုပ်နိုင်ရန်မှာကြာတော့တက်လားဒီအရေးကြာတာလေးတွေကဒီလိုအဖြူဘက်ကိုအဖြော့ဘက်ကြာတော့နည်းနည်းရမယန်းသဘောလေးပို့တည်တာတော့နည်းကားလေးတွေနည်းနည်းနည်းလေပိုင်းပြန်လာပြီးတော့ပြီးမတတ်သေးဒီနည်းနည်းပဲလူလာပါအဲ့ကတကယ်တော့လေဒီနေ့ကပုံကြီးပြမှာအဲ့ဒါပုံရှာနာနဲ့တော့တတော့ကြာပါအတိတ်တိုင်းမကြတာပေါ့
ကိုလိုချင်တဲ့ပုံကပန်းပုံนี่အများကြီးပြန်ချများသောအားဖြင့်အလင်းမောင်မပါဘူးအဲ့ဒီမှာအဆင်မပြေတာအဲ့တော့ဒီမှာအခုမှခဲပြက်ကဟိုလောက်ထားဆိုတော့အလင်းမောင်မပါနဲ့သူကကြီးရတာကြီးရတာပါမဖြစ်ဘူးအလင်းမောင်မတော့အဲ့ဒီနီးလေလေဟိုနားလာတော့အေးဖေးဖေးဩဒီနားလေးတောင်ဆရာအွန်လိုင်းမပြီးသေးဘူးထင်တယ်ကိုချိန်ရတယ်ဟုတ်တယ်ဒီနားလေးတောင်မှာအေးဖေးဖေးလေးပြင်ပြနေပြီအွန်လိုင်းကောက်ပုံရှားတာကြာအွန်လိုင်းကောက်တာမကြောက်သုံးဖြတ်ချက်ပေါ့လေနှစ်ဘယ်ပုံရေးမယ်ဆိုသုံးဖြတ်ရမကြနိုင်ဘူးကိစ္စမီကိုပြောလေနော်ဒါနည်းနည်းအပွင့်ကြီးတဲ့ဟိုပါဘာကဏ္ဍရပြမျိုးပါပဲနော်ဒီဘက်နဲ့ဆရာတကားမရည်ဘူးဟိုဟိုနဲ့ရည်ဘူးတဲ့အခန်းနည်းနဲ့တော့ရည်ဘူးတဲ့ကာကြီး၄ပေ၃ပေရည်ပန်းကမရည်တော့လည်းမရည်ရည်မယ်လို့ဆရာရည်တာ၄ပေ၃ပေဒီဆိုင်ကိုလေဒီပန်းကအဲ့ဒါလည်းဆရာကိုယ်တိုင်ရိုက်ထားတဲ့ပုံဒီနေ့လည်းမနေ့ကလို့ပေါ့အဖြစ်ဖြစ်ပေါ့နော်အဲ2နာရီခွဲ3နာရီတော့ကြာမှာပဲဟာအကူကအာဟိုနည်းနည်းအကူကစပြင်းပြီလေနော်ဒါဒါလည်းသုံးနံပါပဲနော်သူကပမာလို့လဲဒီဟာပေါ့တပေါင်းလာရဲ့တဝက်ကဆောင်းအကုန်ပေါ့နော်ဆောင်းအကျဉ်းကြံရည်လည်းပါတယ်တပေါင်းလာရဲ့ဒီဘက်ကုန်ကနေဒီဘက်တူပဲပေါ့လေအင်္ဂလိပ်လိုပြောတော့မတ်လာဒီဘက်15ရက်ဒီဘက်နောက်ပိုင်းကနှွေရည်ဒီလည်းပါတယ်တပေါင်းဆိုရင်ဟိုဘက်မတ်လာအတောက်ဘက်15ရက်ကြာတော့အဲဒီဟိုတပူတွေတာရဲ့အငွေသက်နည်းနည်းဟိုပါရှိနေတာပေါ့နော်ဒီဘက်ကြာတော့မထမ်းမရှိတော့တောက်လျှောက်ပူပြီးပဲပေါ့နော်ဒီကရမမိုးကလည်းနောက်ကျမယ်ဆိုတော့တော်တော်လေးတော့နောက်ခံရမှာလို့ပဲမတက်နိုင်ဘူးနော်ဆရာအရင်နှစ်တည်းကတော့ဆရာကလည်းအေးတဲ့ဒေတာမှဆိုတော့အေးသေးပဲဒီကရတော့ပူလေးပေါ့ရန်ကုန်မှာဆိုတော့ပူပူလေးနဲ့ပေါ့လားဒီဒီနေ့တော့ give me ကိုမရေးဘူးဆရာဆွဲထားတယ်လေစကူပန်းဘုံကားလေးလည်းအရန်ကြိုက်တယ်ဆရာအဟဟလေစကူပန်းလေးတော့ဆွဲပြစ်တယ်ဟုတ်ကဲ့ဟာစကူပန်းလေးဟွာဟွာဘယ်သူလဲသူကအရင်တော့ဟွာတက်တဲ့မေးဖြူအတန်နဲ့တူတယ်မဟုတ်အလင်းပါဆရာအလင်းအလင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အရင်လေဟိုအရင်တယောက်ရှိတယ်သူကမေးဖြူဖြူโอเคအဲ့ဒါသူ့အတန်နဲ့တော့သူ့ဆရာအတန်ပဲမှတ်ထားတော့လူမသိဟုတ်ဟုတ်ကဲ့ပါဆโอရာเคโอเคအတန်ကြားရင်တော့မှတ်မိတယ်ကွာပုံဒီမှာပုံရေးပြဆိုလေပုံရေးနဲ့ငုတ်ရေးနဲ့ဆိုတော့အဲ့ဒါစကားပြောဘူးတဲ့လူကြအတန်ကြားရင်ဆရာအတန်ကိုမှတ်မိတယ်ကွာအဲ့တော့အလင်းကမကြည့်မအလင်းကအရေးကြီးတယ်နော်အလင်းကိုနိုင်မဖြစ်မှာသူကအလင်းဆိုရင်အမောင်ကပါလာပြီနော်အလင်းကြောင်းပြောရင်သူကအမောင်ကမပါလို့မရဘူးလေနော်အလင်းနဲ့အမောင်ကဟိုတခြင်းနဲ့ကတော့မုန်းလို့မရတဲ့ချစ်သူတွေသားအွန်လိုင်းလေးတော့တက်ပုံရလေပါနော်နည်းနည်းတော့
ဟိုကင်မရာရဲ့ဟိုကြီးတော့နည်းနည်းအသေးကြီးတော့ထင်တယ်ကင်မရာတန်းအပေါ်မှာဆိုတော့နည်းနည်းရက်ကြံရင်းလေးပေါ့နော်ပြီးအောင်ကံခဏလေးတော့ဖယ်လိုက်ရအောင်သူကလိုက်တင်ရလိုက်တင်ရအောင်သူကအဲ့တော့အဲ့တော့နော်ကြည့်ရပါပြီစကြပါပြီကြည့်ပြီ background အရင်နော်ဒီဆက်တာဘူးက background ကဘောအနုဘောနော်တော့ subject ကျတော့ဒီလိုဟိုဒီဘော positive space negative space ဆိုပြီးပကြီးမှာပြောလေးရှိတယ်เนาะပုံရင်းရင်သူက positive space နဲ့ negative space ပေါ့ဒါဒီဘီပိုင်းဆိုင်ရပါလို့အဲ့ဒါကူအမြဲတည်းပေါ့အဲ့တော့ဆရာတို့ကအဓိကကဘာလဲဆိုတော့ပကြီးရေးတဲ့ subject ကို positive space လို့တွက်တာပေါ့နော်အဲပုံရေးတဲ့ကူက main အဓိကပုံရေးတဲ့ subject နဲ့နောက်ခံတဲ့ကသူက positive နဲ့ negative ဖြစ်ရမှာအဲ့တော့အဲ့ဒီနေရာမှာနည်းနည်းလေးအမှတ်မှားကြတာဟိုပါပေါ့ဟို negative space ဆိုတာဟိုပေါ့လေအရှိကအရှင်နောက်ကအနုလို့အဲ့လိုမျိုးအဲ့လိုမှတ်ကြတာပေါ့နော်တကယ်တော့အဲ့လိုမဟုတ်ဘူးသူကဒီမှာသလိုချင်းဒီ subject ရဲ့ negative space အနေနဲ့ background ကအနုပန်းကအရှင်ပေါ့နော်ဒီမှာလည်းတိတ်တော့ဟာအရေးမကြီးဘူးဟိုဒီ background ကအနုဆိုလीနောက်ကအချင်းပြန်ပြေးมาလို့ဒီမှာတော့ဟိုကလည်းခက်ပြော့ပြော့လीပဲနောက်ကနေရောင်လည်းရှိနေသည်အုပ်အုပ်အုပ်ဟိုအရောင်ပါပါပြောပြောလေးညာအဲ့လိုခန်းကွက်ပိုင်းနဲ့ရေးကျင်သေးတာဒါပေမဲ့အဲ့လိုပုံကကောင်းကောင်းမတွေ့ဘူးရေးကျင်တဲ့အနေသားလေဒီကကနလိုပေါ့ lighting ပါတာမျိုးလိုချင်တာနော်အပွင့်အနေသားလေးလည်းဟိုတဲ့ကြီးမဟုတ်ဘူးပေါ့အကြီးပြန်ဆုပ်လိုက်တယ်နော်အဲ့လိုလေတဲ့ကြီးမဟုတ်ပဲနဲ့လေမျိုးမျိုးအနေထားလေးတွေပုံစံချင်းလေးတွေစောင်းတာလေးတွေငဲ့တာလေအဲ့လိုမျိုးလေးလုပ်ချင်တာပုံပေးောက်ဆရာနေမှာနည်းနည်းစောင်းထားတာပေါ့နော်စောင်းထားတဲ့ခါကျတော့ကြီးပြန်အောက်ကတော့နည်းနည်းသီးတာပဲဒါပေမဲ့အများကြီးမဟုတ်ဘူးဒါအစိုးရေးတာမဟုတ်တော့ကိစ္စမရှိဘူးအစိုးရေးတော့ဆရာတို့အများသောအားဖြင့်ပုံပြောက်အညီထားတာများတယ်နော်ဒါတရားတော့ဒီလိုကြည်သေးတင်တန်းနဲ့ဒါ5ကြိမ်6ကြိမ်လောက်ရှိပြီထင်ပါလေ။အဲဆုံးတော့5ကြိမ်တို့ပုံ6ကြိမ်တော့ရှိပြီ။2021ကတစ်ကြိမ်2022အစထဲမှာ2ကြိမ်2020ထဲမှာ3ကြိမ်5ကြိမ်လောက်ပဲရှိမှာ။အဲတော့တရားတော့အဲ့လိုပေါ့ပုံကြီးပုံရေးပြတဲ့အခါမှာတော့ theory သဘောတရားတွေကတော့အတူတူပဲပေါ့လေဒါပေမဲ့ပုံအနေနဲ့ကြတော့ဆရာရေးပြီးသားကိုထပ်ရေးလေးမရှိဘူးဟိုနော်အဲ့လိုပဲအတိတ်အတိတ်ပုံတွေပေါ့လေဟုတ်ကဲ့ကိုယ်အတွက်လည်းဒါကြီးကဟိုပြင်းစရာညှိနှွေးစရာကောင်းတယ်လို့မဖြစ်ဖို့လိုတယ်လေဒါဆိုရင်လည်းကိုယ်အတွက်ကဒါသင်္ကေတမှုအတွက်ပဲဒီလိုမျိုးကိုရည်သေးနဲ့မရည်ဘူးအဲဒါမျိုးတွေပေါ့နော်အဲတောင်းဆိုတာလည်းရေးပြအကိုလည်းဟိုအရင်ကြီးနေကြမဟုတ်တာလေးကြီးဒါမှပဲသူကနည်းနည်းလေး excited ဖြစ်တာပေါ့နော်ဒါမှလည်းသူကဟိုပြောဖြစ်တာပေါ့နော်မဟုတ်ရင်သူကဟိုပြင်းပြင်းလေးအောင်ကောင်းတာ
ကြီးဝေးလာတာပေါ့ဒီမှာရေလိုအကာလေးပေါ့ဒီမှာနည်းနည်းလေးပေါ့သူကတိပဲဆိုတော့ဟိုဟာလေးပါတယ်ဆန်းစကလေးနည်းနည်းလေးပါနော်အနုလေးအဖြော့လေးပဲသူအရွက်ကသူ့ထက်ရင့်လာဆိုလေနည်းနည်းပပကျော်သွားတဲ့ပြဿနာမကြည့်ဘူးလားသူကအနုပေါ်မှာအရင်ထက်တာကပြဿနာမကြည့်ဘူးလားဒါပေမဲ့အဲ့လိုပေါ့အဖြူလိုမျိုးအဝါလိုမျိုးအနောက်ကအရင်ပြီးတော့အခြေကနုလာဆိုရင်ကိုယ်အဲ့ဒါကိုသတိထားအခုကတော့သူကအနောက်ကအနုကျန်တဲ့ဟိုအရင်တန်းတော့လေအဲဆန်းလင်းကိုတောင်းဆိုရတယ်ပဲဟိုတော့ပန်းအရိုင်းတွေပေါ့နောက်ကတောင်တန်းကြီးတွေနဲ့အဲ့ဒါလည်းရေးပြပြတယ်အဲ့ဒါလည်းစိတ်ဝင်စားပါတယ်ကျမဆိုရမီးလာရင်နောက်လောက်ပြန်ပြပါဆိုတော့နည်းဒီမကောင်းဘူးလားဆရာလည်းအဲ့လိုပြန်ပြန်တင်လို့ရမှာမဟုတ်ဘူးကိုလည်းမပြေတော့ဟုတ်သားတယ်ဒီနေ့ကဟို10တန်းပြီးသွားလို့ ਨੇ တူရဲ့ဆရာပြတ်တော့တာပဲဟလာဆယ်တန်းနေပြီးသွားပြီလားဒီနေ့ပြီးရဲ့ဆရာဩဆယ်တန်းပြီးမြောက်ကျင်ထိမ့်မှာပါထိမ့်မှာတရားမကုန်နိုင်ဘူးအတိုးချပြီးပြတ်တော့တာအစလည်းပြတ်ပါတယ်ဟိုမှန်မှန်ပြန်လာနေတာအခုကမှန်မှန်လည်းမလာတော့မလာတော့ဘူးနော်တုံးကဖြစ်ချင်တယ်လို့ဖြစ်သွားပြီပါလေကြတော့ပါပါလေးပါပဲဒီသိပ္ပတနာမရှိဘူးသူကပူဟောင်းထဲမှာဒီအောင်တော့ဟုတ်တယ်သူက artistic ဖြစ်မယ်ပူဆုံးကပြောတော့အသားသိလည်းပါတယ်သူကနောက်ပြီးတော့ရေပြန့်လိုက်ပါသူကလှတယ်က drag green ဆိုင်လည်းနည်းနည်းအဲ့လိုရှက်ဆွဲရင်တော်တော်လေးကြမ်းကြမ်းအရသာလေးဒါလေးကအကြောင်းလေးအကျမ်းပါပဲနော်ပြီးတော့မှ background ကတိတ်တော့အေးမပါပါဘူးနော်နော်အဲ့တော့ဒီမှာဆရာခုနကတော့ငါလေရေးဆွလိုက်တာတရွက်လုံးသားအပေါ်ပိုင်းလေးပဲပါဗျာအော်မဟုတ်ဘူးမိသူကလေဒီလိုပဲကွက်ပြီးတော့ဆွတ်တာပေါ့နော်ဟုကိတ်ုကလိုဲ့တဲ့နေရာပဲလေအော်ဟုတ်ကဲ့ပကါိုဟလုိတ်ုတဲ့နေရာမျိုးဆွတ်တာကိုဆရာတို့ကဒီ confining watch လို့ခေါ်တာပေါ့တခါကျရင်တပိုင်းပဲဆွတ်တာရှိတယ်ကွက်ပြီးဆွတ်တာမျိုးရှိတယ်အဲတခါကြလို့ချင်းတော့ဒီအပေါ်မျက်နှာပြင်တစ်ခုလုံးပေါ့နော်ဒီ half watch ပေါ့နောက်တကယ်ဟို full watch ဆိုတော့တစ်ရက်လုံးရေဆွတ်တာပေါ့အဲ့လိုရှိတယ်နော်ဒါကတစ်စိတ်တစ်ပိုင်းပဲရေဆွတ်ပြီးဟာလုပ်တာပေါ့နော်ဟုတ်ခုန background အပေါ်ပိုင်းလေးပဲလားဆရာအဲဒီဟိုပါဆရာတို့ဒီမှာလေဒီပန်းနေအရွက်တွေခြံပြီးတော့လေဟုနတ်ော်ကဲ့ပန်းနေအရွက်တွေဟုခတ်ြကံဲ့ပြပီးါတော့ဆရာတို့ကဒီမှာသူ့ရဲ့ဟိုလိုအမြေဝါလေးနဲ့ဒီ yellow ochre လေးနဲ့ဒီ fine tree လေးနဲ့နည်းနည်းလေးဒီအုတ်နံရံရဲ့အရောင်လေးပေါ့อ๋อဟုတ်ကဲ့ဟုတ်ကဲ့ဒီပါကြတော့လေသူက lighting ရှိတာကိုဒီ pine tree နည်းနည်းကတော့ဟိုပါပေါ့ဒီလိုအုတ်အရောင်ပြီးလက်မြေအရောင်ဆိုတော့အဲ့လိုသဘောမျိုးလေးပေါ့အခက်ဖြော့ဖြော့လေးပါနော်နော်အဲ့လိုသိကျင်တာချင်းလက်မြေပါကျန်တဲ့သူလဲဟိုရေးမီစနစ်ပဲဖြစ်ဖြစ်ဟိုပါပေါ့ဟိုအရောင်တုံးဆွဲတာပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဒီမှာအရွက်တွေသွားရအောင်အရွက်တွေကဝါစိန်ပေါ့နော်ဝါသိဝါသိဒီမှာကိုလီမွန်နိုအကယ်ဒမီရနိုရပါတယ်အဲ့တော့ဆရာတို့ကဒီအရောင်ရဲ့သဘောရအဲ့ဒါလေးတည်းဆရာဒီမှာနောက်တနေ့အခုဆရာရေးနေတဲ့ဟာလေးရှင်းပြပါဦးမယ်သူကလေတကယ်တော့ဟိုအရောင်မှာဝါနီပြပေါ့ဝါနီပြ၃ရောင်မှာဆရာတို့ရေးတဲ့ပကြီးရောင်မှာဟို primary color နဲ့နီးစပ်တာကဟိုပေါ့ဟိုပါပေါ့ဟိုပါပေါ့သူကဟိုပါလေအဲ Cellurian Blue
ဆိုမဟုတ်ကိုဘောဘလူးပေါ့နော်ဆယ်လူရီယံဘလူးကပိုနေဆက်တယ်နော်ဒီနေ့ရင်လိုက်တဲ့ဟိုင်မှာပါပါသေးတယ်နော်အဲ့ဟာရဲ့အရင်ကကြတော့ပါလဲဆိုတော့တော်တာလူဘလူးပေါ့လေနော်ဟိုအနီကြတော့သူကဟိုဗာမီလီယံမဟုတ်ဘူးဟိုကလေသူကဒီ root ဖက်ပါတဲ့အကြောင်မျိုးနော် root အုပ်စုအကြောင်မျိုးအဝါအနီပေါ့နော်အဝါကြတော့ခုနကသူလီမွန်ရဲလို့အဲ့မှာဆရာကိုပိုင်ပက်လက်လေးအဲ့ဒါလေးဟိုလေးနောက်ရှင်းပြပါဦးမယ်နော်နောက်ပတ်တည်းကြတော့ဆရာအဲ့ဒါလေးနည်းနည်းပြန်ဖြည့်ပြီးတော့စာရေးအောင်ဒီမှာဒီအသိရွက်ကိုပေါ့ဒီမှာအရင်မှာတွားမယ်ပေါ့နော်ဒါကတော့တကွက်ချင်းရေးတဲ့နည်းပဲပေါ့ဒီမှာဒီမှာဝါသိန်းလေးပေါ့နော်နေအောင်လည်းထိတယ်နော်အရွက်ကလည်းငကိုလေးကဝါသိန်းနောက်ပြီးဒီမှာဗာကောင်းလဲဆိုတော့သူကလေဟိုအလင်းမှောင်လေးတွေသလားနော်ဒီမှာဒါနော်ဒါဒီမှာထရဟုတ်ကဲ့လီမွန်ရဲလို့ထင်တယ်နော်လီမွန်ရဲလို့နဲ့ဒီဟွာလေးနဲ့ဒီဟွာဟိုဒီလိုဒီမှာတော့ဟွာပေါ့ဟို yellow green လို့နော်ဟွာပေါ့ emerald green လို့ဟာမျိုးရပါတယ်နော်ဒီအသိန်းလေးတွေတရားအရင်ကင်လိုက်မယ်ဟောဒီမှာဒါအရေးကြတာရတယ်နော်ဒီမှာအသိအရွက်လေးတွေအရင်သွားမယ်နော်သူကကျန်တော့ပန်းနေပါလိရင်သူကပါလဲဆိုတော့သူကပန်းကြီးပြီဆိုရင်သူကပန်းကြီးပဲမဟုတ်ဘူးလေပန်းကြီးရင်သူအရွက်ကပါပြီလေနော်အဲ့ပန်းကြီးရင်အရွက်ပါကြီးတတ်မှရတယ်သူကအရွက်ကိုဟိုဟာမဖြစ်ရင်လေပန်းကသဘာဝမကျဘူးပန်းကြီးတို့ပန်းနဲ့အရွက်နဲ့အမြဲတမ်းတွဲနေတာ ဒီဘက်မှာကြောက်တော့အသိနဲ့ရင်မယ်။ဒီဘက်ကနည်းနည်းလေးစက်ကွင်းတော့ဟာမျိုးအဝါသွေးလေးတော့ပါတော့ပါတော့ဗီဂျီနဲ့ဆိုတာကသူကဒီတဲ့သူနဲ့တော့အများကြီးဆိုင်တာပေါ့လေဒီပုံမှန်သူဘယ်လိုမြင်တယ်လဲဘယ်လိုဖွဲ့တယ်လဲဘယ်လိုတွေးတယ်လဲပေါ့နော်ဘယ်လိုစနစ်တွေတုံလဲဆိုတဲ့ပုံမှန်မူတည်ပြီးတော့ဟိုမတူကြဘူးပေါ့လေဒါတော့မတူအမောင်းတဘောလေးနည်းနည်းပါအချင်းကိုနေဝအယောင်လေးဒါလေးကကူရတာပါနော်ဒီဘက်မှလည်းကြိုးပဲဒီမှာ second နေတော့ဒီမှာကျတော့ဒီဘက်ကအနီလေးပြန်ဟတ်တာလေးပါလေလားဒါ
အဲ့ဒီမှာခုနဒီဘက်ကအယောင်အနီဟတ်တာလေးပြန်ပါဒီဘက်ဟိုဘက်ကျသိနုဆရာစိမ့်လို့ ਆ ဆရာမတော့လေအသိရလေကျွန်တော်ဒီမှာခုနကဟိုကက်ဒမီယံရဲလို့ရနောက်ပြီးတော့ဟိုဟာဟိုဟာအမေရိကန်နေတာဟုတ်အမေရိကန်နဲ့အကယ်ဒမီရဲလို့နော်ဟာဘိန်းလေးပေါ့နဟုတ်ောက်တဒီယ်ဘက်နည်းနည်းတချို့ဟာလေးကြတော့ကျွန်တော်ဒီမှာဒီဘက်နည်းနည်းရင်းလာကြဆက်ဂရင်းကိုသွားတယ်ဆက်ဂရင်းမှာနည်းနည်းလေးပါပယ်လေးနည်းနည်းလေးဟိုဟာလုပ်တယ်နော်ဒီဖန်စီယာနာလေးနည်းနည်းလေးရတယ်ဒီမှာကြတော့သူကဒီမှာသူကအပွင့်လေးကအရွက်လေးကခွက်တာလေးပါတော့လေအဲ့ဒီကြတော့သူကတုံးလေးတွေဒီမှာတုံးနေုံလေးနည်းနည်းလေးအေးပါလေးစားပေးဦးเดี๋ยว reference photo นี่เนเน่ဒီဘက်เนเน่လေးဆွဲပေးလို့ရလားဆရာနည်းဒီမှာအကောင့်အပြည့်တော့မပေါ်ဘူးညဒီပုံဒီမှာတကွက်ချင်းဆိုတော့ရပါတယ်အဆိုရင်တော့မရအဲ့တော့ဒီမှာဆရာတို့ကအဟိုမှာဆိုရင်လည်းအရင်ပေါ့အရင်ဆိုတော့ဆရာတို့ကအထာမရင်းနဲ့ဒီပါလေကြာမြင့်နေနေနဲ့ထဲလိုက်ဒီမှာကြတော့သူကဒီမှာခြောက်သွားတော့မှလေဆရာလေးတွေကသူက beauty ဖြစ်တာဆရာမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဟာဟုတ်ကဲ့ပါဆရာမျိုးရဲပါလေဟုโတ်อเคကဲ့ပါဆรเาคကိုမောင်းဝင်းလာပွဲတူကြောင်โอเคနโอော်เคပါခုမပြန်ရောโอเคပါပေါ်စား那ဒီမှာဟောလीဒီဘက်ကသူကအကျွက်လေးခွက်နေတာပေါ့နော်ခွက်နေလို့ဒီမှာအမောင်လေးကြီးရတော့ဒါလေးတွေကလည်းပုံမှာအရေးကြီးတယ်လားဒီလိုရေးတာတော့တကွက်ချင်းသွားတော့အသိတော့ပါမဖြစ်ပါဘူးနော်ဒီလိုလည်းဒီပြင်းချင်းထိန်းကြီးလို့ရတယ်နေပြီးရထားလို့လည်းရပါအဲ့တော့ဒီမှာအသိလေးတွေအရင်ကင်လိုက်ပါပေါ့နော်။ဒီမှာအသိအောင်လေးတွေ။ဒါဒီမှာဒီပုံကတစ်ခုတည်းကြလဲ။သူကဟောမဖြစ်ဘူးနော်ပုံကမဖြစ်ဘူး။နည်းနည်းအဲ့နဲ့ပေါင်းလိုက်တာပေါ့နော်ပုံနဲ့။ဒီဘက်မှာအဲဒီဘက်မှာဝါသိန်းရောင်နော်ဒီဘက်ကဝါလေးသွားရအောင်။ဤထားတာရတော့ဆရာနှစ်ပတ်တစ်ချိန်တော့ကြည့်ပေးမယ်လေနော်ဟိုအင်္ဂါထက်တဲ့ကွာလေးတော့လုပ်ပြီး channel လေးတော့လုပ်ပြီးသွားရတယ်နော်အဲ့မှာဟိုရေးပြတဲ့ဟာလေးတွေပြတာချားပုံလေးတွေလည်းကိုရေးပြတာလေးတွေပြလို့ရပါတယ်နော်ကြည့်ပေးမယ်အဲ့တော့ဒီမှာဟုတ်စရအင်စာထက်တဲ့ channel က link နေပို့ပေးမှာလားမသိဘူးဟုတ်တယ်ထင်တယ်ပါလေ group မှာကြည့်လိုက်ပါဦးဟုတ်ကဲ့စရโอเคโอเคအဲ့မှာလေအဲ့မှာကြာတော့ဆရာတို့ဟိုပုံလေးအခုလို zone နဲ့ပဲပေါ့အဲ့ပါဦး Telegram channel ယူအတန်နဲ့စစ်ပေးတာပေါ့လေနော်ပြီးတော့ recording မှာယူထားပြီးတော့ group မှာပြန်တင်ပေးတာပေါ့ကိုကအဒီကားလေးတွေသုံးတတ်တာလေအခြားသူတို့အားလုံးဟာလေးလေနော်အဲ့တော့နောက်တစ်ပတ်အဲ့လိုပေါ့ဒီနေ့တွင်တရက်ကိုကြည့်ပေးမှာပေါ့နော်ဒီလာတော့ဆရာနည်းနည်းလေးတွန်းဟောဖြစ်တော့တွန်းတိုက်တယ်နည်းနည်းလေးရက်တော့ကြက်တယ်အဲ့မှာရအောင်တော့ဟောလုပ်ပြီးမှာ
သူကဟိုလိုမျိုးကြီးဒီအခုမနေ့ကိစ္စမေးကြတာသူကဟိုအကျော်ကြီးတီးတဲ့နိုင်ပေါ်တာမျိုးမဟုတ်ဘူးအတွင်းဘက်ကတော့ပေါ်မှာပေါ့နော်ဒီအပြင်ဘက်မှာတော့သိမသိတာဒီပြည်ပြည်လေးပဲဒီအောက်ကကြွကြတော့နည်းနည်းလေးစက်ပြင်ဘက်ကိုနည်းနည်းသွားပြီးမှအမောင်အကြီးကိုပြီးမှအကြီးကကြတော့ပြတ်တာဟုတ်လားနေတောင်နဲ့နည်းအားပြင်းတော့ပြတ်တဲ့အမျိုးဆိုတော့ဆရာတို့ကထောက်မှထဲပြီးမှဟိုနားလိုဟိုအရွက်ကအရွက်လိုမျိုးပြန်ထမ်းမှာဒီမှာလည်းအနုပဲရတာတောင်းနေတဲ့ဝါလီဘက်ကိုပို့ရောက်တယ်ဒီအသိနေတဲ့အညီအဲ့တော့ဟိုပုံကြီးတယ်ဆိုတော့အဲ့လိုပြေးပြေးချင်းသူကသွားတော့ဒီလိုပုံမျိုးတွေကလိုက်ကြီးလို့လွယ်ပါတယ်ဒီထဲမှာရေစင်းမှာပုံမျိုးအမျိုးမျိုးရှိရအောင်တကွတဟိုတကွချင်းသွားတာရှိတယ်နော်အဲ့လိုပဲသူနေတော့မှာကြီးတာရှိတယ်ရန်ဟိုအသေးစိတ်ဒီဒီဘက်ကိုသွားကြရင်တော့ဒီတစ်ခွက်ချင်းသွားတာမျိုးပဲပို့လိုက်တာပေါ့လေဒီကြီးချိန်နဲ့သွားကြရင်တော့သွားကြည့်စုံနေတော့မှကြီးတာမျိုးပေါ့အဓိကကျတော့ရည်သေးကြီးတဲ့အခါမှာအရည်သေးရဲ့အရသာမပြောက်သွားဘူးလေအဲ့ဒါတော့အဓိကကြာရည်သေးရကပေါ်လွင်မှုပေါ့ရည်သေးမှန်သိတာပေါ့ပြေးပြီးမှကြောင်းနော်ဟိုဘက်ကအရွက်ကကြောက်ကြရလို့အမောင်ထဲမှာပေါ့ဒီမှာဘော်ထမ်းရင်းနဲ့ပါပင်နေပေါ့နော်အဲ့တော့ဒါလေးကအရေးဒီမှာသူကအမောင်နဲ့ကြတာရှိတယ်နော်အရေးကြတာရှိတယ်အမောင်နဲ့အရေးကတော့ရောတဲ့သဘောရှိတာပေါ့နော်ဒီမှာအသိန်းတော့ပြန်ပါတာပေါ့နော်ဟိုနည်းနည်းလေးဒီပါရီဂျင်းလိုဟာမျိုးပေါ့နော်နည်းအသိန်းရင်းတဲ့ဟာမျိုးပေါ့လေဒီမှာအသိန်းဒီမှာလည်းပါတော့ပါတာပါနော်အသိန်းမှန်းလည်းသိရတယ်နော်အမောင်နဲ့မှန်းလည်းသိရတယ်အဲ့တော့ဒီမှာပေါ့ဒီမှာ၆သွားပြီခုနကလို့ဆရာတို့ခုနကအဲဒီမှာအော်ထမင်းနဲ့ဟောနဲ့နော်ပါပဲနဲ့ဒါဒီမှာအဘွားအကြိတ်သွားလေအဘွားနေလေးနည်းနည်းပြင်းနေပြီပေါ့နော်တဏှာတက်တဏှာပတ်ဝန်းကျင်လောက်နေပြင်းတော့သူကအလင်းပြင်းတော့အမောင်ပြင်းတယ်ပေါ့နော်အကြိတ်တွေပြတ်တယ်ပေါ့လေအဲ့ဒီဘောလေးပေါ်သွား
ဒါအမောင်ပါလေဒါအဲ့ဒါတွေထန်ဆိုအဲ့ဒါဒါကြောင့်ဆရာအလင်းမောင်ပါတာကိုကြွေးတာအလင်းမောင်မပါရင်ပုံကဟိုလေးနည်းနည်းဖောခတ်တယ်ပန်းလိုဟာမျိုးတွေမှာပိုဆိုးတယ်နောက်ပြီးတော့ဒီပန်းနေရဲ့အနေထားပေါ့အရန်အပေါ်ကြီးတဲ့တဲ့တော့ရိုက်တဲ့ဟာမျိုးတွေကြာရေးလို့မကောင်းအမောင်ရောင်တွေကိုကီးမိအောင်ဒီမထည့်ရေးသေးဘူးဆရာอ๋อไอ้เอ้อน่ะเยจีเลยสอนอหม่องไม่ปี้อ้าไม่จีนเลือกอลินน่ะอหม่องเลยตัวไอ้ตู้เนี่ยเวนิวป่ะอหม่องเนี่ยอ้าป่ะเนาะตัวตู้เนี่ยที่อลินยินเนี่ยดีกรีป่ะอลินปี้อหม่องปี้น่ะอ๋อฮะเออเวลูตัวดีกรีออฟไลท์เนสทูดาร์กเนสตัวนี้อลินเนี่ยปี้อ้าโหพอปะบ่ว่าอหม่องเนี่ยอ้าเลยปี้มายาเนาะอะไรดีอ่ะเนี่ยตัวอดลีินแกเสียบาเบลิกปาน่ะเนาะโอเคอเยยเยตบอส่วนบยาิเงบลิกอเยยก็တော့ဒီလိုအဝါတို့မဟုတ်ဝါလိမ်မောအဲ့ဒီဟာဖြစ်တဲ့အကြောင်းဒီဟိုမယံအပြာပေါ့လေအပြာမာမနည်းနည်းလေးဟိုဒီပပယ်နဲ့ရောတဲ့အပြာပေါ့လေအဲ့လိုဟာတော့အမြဲပပေးရတယ်အမောင်ဆိုလို့ရှိရင်ဒီအမောင်ရဲ့အားပြေးဖို့ဟာဒီအမောင်ရဲ့ဒီဖေးတောင်းအရောင်ပေါ့ pigment color အရာပြောမယ်ဆိုရင်ခုနလိုပေါ့ဟိုအပြာထဲမှာဒီအပြာဟောပေါ့ဒီမယန်းတို့အပြာတို့အညိုတို့ဟာပေါ့ပါဒါမှသူ့ရဲ့အမောင်အားတွေပြေးတာပေါ့နော်သူအမောင်ခံလိုက်မှအလင်းကတက်လာတာအဲဒါကြဟောုင့်တ်တယ်အလင်းနဲ့အမောင်တွေကတော့တွဲနေတာအဲဒါကိုကိုသိရတယ်အဲဒါနော်အဲတော့ဒီမှာဒါဒီဘက်ကအပွင့်ဒါအရွယ်အမောင်နဲ့မှအစိမ်းလေးပါနေရလပါတာပေါ့သူကလေပြာတို့ကအရေးဆိုတာကသူကအကြီးအပန်းသဘောပဲလေဒီမူလအယောင်ပေါ်မှာအရေးကြတာအဲဒါအရေးရေးမဲ့ဆိုရင်ဒီ local color ပေါ်မှာဒီဟာပေါ့ဒီအရေးပေါ့လေနော်ဒီ cool shadow ဆိုတဲ့အရေးပေါ့ shadow ပေါ့လေ shadow ရဲ့အရေးရဲ့အယောင်ပေါ့အရေးရဲ့အယောင်ကဘာနဲ့ဆက်ဆက်တယ်လဲဆိုတော့ shadow ကဒီဟာနဲ့ဆက်ဆက်တာအောင်အရေးကအလင်းနဲ့ဆက်ဆက်တာအောင်နော်အလင်းကဒီလိုကျတော့ဒီလိုဟိုပေါ့ဒီသဘာဝအလင်းမှာတော့သူကမနဲ့တိုင်းမင်္ဂလာနဲ့တရားရေးပြအောင်ပါမနော်ဒီတဲ့နန်းမှာမနဲ့နေထွက်တာကသူကပေါ့ရောင်နီလာဆိုတော့သူကဟိုနီလိန်မော်ပေါ့လေအိမ်မော်ဆိုမဲ့အပန်းစီအနီဘက်ပါလေလိန်မော်ရောင်ကြီးအဲ့ဒီတဖြည်းဖြည်းနဲ့သူကလိန်မော်ဝါလိန်မော်နေပြင်းသွားရင်ဟိုတဖြည်းဖြည်းနဲ့အယောင်ဖျော့သွားတာပေါ့လေဝါလိန်မော်အဝါအဖျော့အထိပြောင်းသွားတာ။အဲ့တော့တေချာတာကတော့အရေးမှာအလင်းမှာတော့သူအဝါသဘောကပါနေ။နော်အဲ့တော့ဟိုအဝါရဲ့ဆန့်ကျင်ဘက်ကမယန်းပေါ့နော်။အဝါနဲ့လိမ္မော်ရဲ့ဆန့်ကျင်ဘက်ကအပြာဆိုတော့အဲ့တော့ဒီပြလေဒီဟိုအဝါနဲ့လိမ္မော်နဲ့ဆက်တဲ့အယောင်အချိုးစားကတော့အလင်းထဲမှာသူကပါနေရတာပေါ့။ဒါပေမဲ့အလင်းပြင်းလို့ရှိရင်နော်သူကအယောင်ကမတိတာဘူး။ဥပမာဆရာတို့ကနေလေနေခင်နေပြင်းနေဆိုရင်ဒီပုံလေးနဲ့နေပြင်းနေတယ်ပါ။နေပြင်းနေဆိုရင်သူကအလင်းရဲ့အယောင်ကတိတ်မသိတော့နေရဲ့အယောင်အားပါတာသိတာလားဆရာတော်မနဲ့စောစောမနဲ့ပိုင်းပေါ့နေဝင်ခံနေညနေပိုင်းနေမှာကြာရင်နေကြပိုင်းဆိုသူကအယောင်အားတွေပါလာပြီနော်ပြီးတော့ဟိုအယောင်ပေါ့အနီတို့အဝါတို့လိမ်မောဆိုတာအယောင်ထဲမှာကာလာစစ်ကြွေးခြင်းလို့ခေါ်တဲ့နော်အယောင်အားပြေဝမှုအကောင်းဆုံးအယောင်တွေပေါ့နော်ဒါပေမဲ့အဲ့ဒီဟာကိုဆရာတို့ကအလင်းပြင်းပြင်းထိုးလိုက်ရင်အဲ့ဒီခုနကသူ့ရဲ့အယောင်အားတွေညော့သွားပါအလင်းပြင်းတယ်လို့ပြောခြင်းအယောင်ပြင်းလို့မရတော့နော်အဲ့ဒီသဘောတွေသိရနော်ဟုတ်ကဲ့အဲ့ဒါကိုကသိရမယ်ကွာအလင်းပြင်းရင်အမောင်ပြင်းတယ်အမောင်ကိုပြင်းပေးရမယ်ဒါကိုရေးတဲ့ပုံကဘယ်လိုလိုက်တင်မျိုးလဲဘယ်လောက်ထိအလင်းပြင်းတယ်လဲနော်အလင်းကလိုက်တင်ရဲ့နော်ပိုဇီရှင်ကဘယ်ထောင်းလာလဲနော်ဒါရိုက်ရှင်ကဘယ်လိုလာတယ်လဲအဲဒါတွေကိုထည့်တွေ့ရတာပေါ့
ဟိုဒီလိုဒီအနုပညာသမားတွေကဒီ sense ပေါ့လေ sensation ဆိုတာသူအာယုံရတီးတဲ့တီးတာမျိုးတွေညာကြတယ်အဲ့ဒါကြတော့သူကလေအဲ့ဒါကြတော့ကိုကဟိုပြန်မပြောပြတ်တတ်ဘူးပေါ့ဘာလို့သူတို့ရေးတဲ့ပကြီးကားနေကြီးလိုက်ရင်တီးတာကိုသူတို့ဒီမှာဘယ်လောက်တီးပြီးလောက်တယ်လဲဆိုတာဒါပေမဲ့အဲ့ဒါကဒီသင်ကြားရေးနဲ့ဘယ်သူမဟုတ်ရောဒါတွေတော့သူကပြန်ဖွင့်ဆိုပြီးပြောပြတတ်ချင်မှပြောပြမယ်တတ်မယ်လေနော်ဒါပေမဲ့ပုံကြီးလိုက်ရင်သိတယ်သူတို့သိလို့လောက်တာလားဘယ်လောက်ထိဒီပေါ်မှာကျွမ်းကျင်ပိုင်နိုင်မှုအတွေ့အကြုံကြီးတယ်လဲဆိုတာလေဟိုဆရာတို့သင်ကြားတဲ့သူတွေကကြတော့ဒီဟိုဖွင့်ဆိုခြင်းပြရတာကဆရာတို့ရဲ့အလုပ်ကိုနော်ကိုရေးပြတာပဲဖြစ်ဖြစ်သူများပကြီးကားကိုပဲဖြစ်ဖြစ်နော် theoretical point of view ကနေပြီးတော့ဒီဟာတော့ဒါကြောင့်ဒီလိုဖြစ်တာဒါဒီလိုယူတာဆိုတော့ဟိုဒီနေ့ကဟိုပေးတယ်လို့ပြခဲ့မှာနော်အဲ့လိုဆွေးနွေးကြသလိုပေါ့အဲ့နောက်တစ်ခါတနင်္ဂနွေနေ့တော့နော်အောက်တို့ရေးဖြစ်ဖို့မြင့်နော်ဒီအဲ့လိုတော့ဆရာအပြန်ပြန်တော့စီစဉ်ထားပါတယ်ဆရာပြောပါမယ်နော်ဟောဖြစ်တဲ့သူလေလာနိုင်တဲ့လူတွေ group မှာတင်ပေးလိုက်မယ်လေလာကြည့်လို့ရအောင်ဝန်ွေရာဒီရောက်ပြီဆိုတော့လည်းမနေ့ပိုင်းပေါ့ကောင်းတာတော့9နိုင်လောက်ကအကောင်း9နိုင်လောက်ကအေးသေးတော့12နိုင်นี่นี่เลยนี่นี่เนี่ยจนบีปี้ดาก้าวหน้าหมดเลยเนาะคนไหนเรามาตั้งไหนน่ะก้าวแต่อกุตะนิ้งอยู่นี่ล่ะอกูตะนิ้งคนนี้เดี๋ยวอาจารย์เนี่ยเนาะอธิษฐานได้มาทําไมอธิจาเนี่ยปัลลาดีดีดมุดีดมันไม่เปลี่ยนไม่ออกมาไม่เปลี่ยนไม่ออกดีเลยไม่เปลี่ยนตะนิ้งคนนี้อ๋ออ๋ออ่ะมีแล้วโอเคโอเคไม่เปลี่ยนไม่ออกดีเดี๋ยวมาโอดิเคปัลว่าเดี๋ยวมาครูมาအဲ့တော့ဒီပုံကကြတော့လေကိုယ်တိုင်ရိုက်ထားတော့ဒီအလင်းမောင်ပါတာကိုယူလာတာကိုနော်ဒီကအသိန်းကနော်အသိန်းနေပဲအရင်ကနော်ဒီမှာ blue ပါပဲပါပါနော်အထရာမင်း blue နဲ့ဒီပါပဲနဲ့ပေါ့နော်ဒီဘက်ကဒီအရွက်လေးရတော့ဆရာထည့်တာဒီဘက်မှာဒီမှာလည်းဟာနေဒီအယိုးလေးထည့်တာဟုတ်လားနော်ဒီတော့ဒီမှာဟိုဘက်မှာလည်းအဲ့လိုပဲဒီမှာအရွက်လေးရှိမယ်အဲ့လိုပဲဒီလိုက်ဒီပန်းလေးတွေတော့အသီးနှံအကြောင်းရတယ်ပုံအောင်ကြီးပြပါမယ်နော်ဒီနေ့လည်းအုံကြီးပြပါဆာမဟိုပါပေါ့နည်းနည်းအတွေ့အကြုံဆုံရအောင်ညာ level 1မှာတော့ theory ဘိုင်းဆိုင်ရင်တော်တော်များပြောပြတယ်ဒီမှာတော့ပါတော့ပါမယ်ပေါ့လေခုနေ့ကလည်းကွန်ပျူတာကျင့်လို့ဟာတချို့တိုက်ချာစသဖြင့်ဒါတွေပါတော့ပါမယ်လေဒါတော့သိကျင်တာကျင့်လို့ရင်းနေပြောလေမျက်နှာမေးနေနော်ဆရာပြောပြသွားဒီရွှေချောင်းမှာကြားတဲ့ရိတ်တွေဆိုစုံနေတော့ထဲ့တာနဲ့ထောက်မှထက်တာနဲ့ဘယ်ဟာပို့ပြီးလိုက်ဖက်မှုရှိမလဲသူကဟိုပေါ့ဒီအနေထားပေါ်မှာတော့မူတည်တာပေါ့ဟိုဒီလိုအရေးကြဆိုပြတ်တာဟုတ်ဒါမျိုးကြလဲ6မှထဲ့တာကောင်းတယ်လေအဲတချို့ခက်ရောရောလေးဟာမျိုးလေးကြလဲစုံနေတော့ထဲ့တာကောင်းတာပေါ့နော်ဟောဒီမှာဒီလိုတရားဒါကြပြတ်တာဟုတ်ပြတ်တဲ့ဟာကြရင်တော့ကျတော့ဒီ6မှထဲ့ဆိုတော့ဟိုပြပြရောရောလေးမှရည်လို့ရမယ့်ဟာမျိုးကြတော့လဲစုံနေတော့ထဲ့ပေါ့အဲအခြေအနေပေါ်ကြည့်ရတာပေါ့လေနော်ပြင်ကျင်လို့ရှိရင်တော့စုံနေအောင်ထဲ့ပေါ့ပြတ်ကျင်တော့6မှထဲ့ပေါ့နော်โอเคเสียเจตุวะเสียน่ะไอ้หลูမျိုးလေးကိုอ่ะดีอยู่เนี่ยเนเน่ชอบเออเดี๋ยวมาเสีย
ဆရာဒီမှာ reference ယူလာတဲ့ဖိုတိုကဒီမှာတပုံရှိတယ်ဒီမှာအသိဝင်လေပေါ့နော်ဒီမှာဒီအသိငယ်တရောင်ကိုင်နော်အသိငယ်အကုန်လုံးကိုင်လာလိုက်အပြောရလေဘောဟောင်းစက်ကိုမှားခြင်းဘယ်လိုလုပ်ရမလဲရတော့ပါလေညုံဆရာပါဆရာဟောပြောပေးမယ်လေနော်ဟုတ်ကဟိဲ့ုဒီတဲ့အရင်တော့အဲ့လိုပေါ့ကိုဖွဲတယောက်ကကူညီပြီးတော့ဟောလို့ဟောကအတင်းကအဲ့လိုဘယ်နဲ့ရွက်မှာမှာလဲအဲ့ဒါလေဆရာနည်းနည်းတော့စုပေးအောင်အဲ့ဒီသူ့စီမှာအဲ့ဒါမှတတ်တာမှာဟုတ်ကဲ့ပါဆရာဖြေချက်ဘူးဟုတ်ကျမလေးယူပါမယ်ဆရာဟုတ်ဆယ်ရွက်တထုံးလေဟုတ်ကဲ့โอเคโอเคအဲ့ဒါဆိုရင်ဆရာကိုလေဟိုဆရာအောင်မကွန်မန့်လေးတစ်ခုโอเคဒီမှာတင်ပေးလိုက်အဲ့ဟိုမှာယူပါမယ်အဲ့လိုမျိုးပြောပြလို့ချင်းဆရာဟောပြင်ဆရာသူစီစဉ်ပေးမယ်ပို့တာသူတို့ပို့ပေးပါဆရာလားโอเคဆရာဆယ်ရွက်ကိုဘယ်လောက်လဲမသိဘူးဆေးရွက်ကိုလေအခုဒါဆရာရေးတာဒီမှာဆရာရေးတဲ့ပါဒီမှာကြည့်လိုက်လေဒါ A4 size နဲ့ဆိုရင်ဒီလိုမျိုးသူကနှစ်ခုပေါ့ဒါတဝက် size ခေါ်တာပေါ့အဲ့လိုမျိုးဆေးရွက်ပေါ့ A4 နှစ်ခုA4 မဟုတ်ဘူးဒီဟာဒီဟာအခုဆရာရေးတဲ့ size ကဒီမှာ A4 လေးသားနီးပါးရှိတာပေါ့ဒါ A4 လေอด๋อโอเคสิดิโลမျိုးด่าမျိုး2ရွက်ကို1ရွက်ပေါ့အဲ့ဒါမျိုး10ရွက်ပေါ့ด่าမျိုးအရွက်20ရမှာပေါ့ဒါကိုအခอု๋อဟုတ်တင်းနှန်းသားတွေလောက်ကြီးမရေဘူးဒီတပွက်ပိုင်းရင်းမဲ့ဆိုရင်အရွက်40ရမှာပေါ့อ๋อဟုတ်အဲ့ဒါကို तू က7000ခွဲတယ်7000ခွဲဆိုတာ तू ကသူများစီမှာတဲတော့တက်တာတယ်အနည်းဆုံးတော့လေ2000 3000လောက်တက်တာတယ်ငါးရွက်လောက်ကိုอยู่လို့ဆင်းမရလား5ရွက်ကိုလည်းလေအခြားဒီမှာကိုအဖွဲတဲကလေအဲ့လို2ရောက်အပေါင်းယူလိုက်ရင်တော့ရတယ်မอ๋ဆယ်ရွက်ဆယ်ရွက်ကိုသူကတထုံမှဆယ်ရွက်ပါတာ哦အဲ့ဒါอကိုโอเคครับအဲဒီကနောက်ကိုဒီထဲမှာဆရာကတင်ပေးလိုက်မယ်လေတင်ပေးလိုက်တဲ့ခါကျတော့အဲသူနဲ့သူငါးရွက်ယူမယ်သူကငါးရွက်ကိုကငါးရွက်မယ်ဆိုအဲ့လိုခွဲယူလိုက်ရင်တော့ရတယ်နော်โอเคครับเจอ่สาซี่ครับอ่า तू ကတော့ဟိုဒီတရုတ်ဆက်ခုထဲမှာတော့ဒီဘောဟောင်းကတော့လေတော်လေးနာမည်ရှိပါတယ်ဒါအင်္ဂလိပ်ကအတစ်တွေတုံညာတာတွေ့တယ်။နောက်ဒီနှုံအားဖြင့်လည်းမသိဘူးပေါ့လေ။ဟော။အဲဒီမှာကြတော့ဆရာဒီမှာနည်းနည်းပို့နေတော့လေဒီလိုလေအရွက်ွားလေး။နောက်ဒီဘက်ကအရွက်ကြည့်မယ်။အဲနောက်အဲ့တော့ဒီဘက်မှာဒီဘက်မှာတရွက်ကြည့်မယ်ပေါ့နော်ဒါကြဒီဘက်အရွက်နဲ့တရားရောသွားတာပေါ့ဒါရွက်ရဲ့သဘောကတော့ကိုကရေးတဲ့လောက်ကုန်တာပါပဲကိုကအချိန်ပေးနိုင်တယ်ရေးပြင်တော့ပုံကုန်တာပါပဲမရေးတော့လည်းသိမကုန်ဘူးပေါ့လေဟုတ်ကွာဒီလိုသုံးနေသုံးတော့ကုန်တာပါပဲဒါဒီအသိန်းရောင်နဲ့အရင်ကန်နေတော့သူကဒီမှာအဓိကဒီအရောင်နှစ်ရောင်ပဲပါတော့နော်အလင်းမောင်းနေတယ်နော်အဲဒီအသိန်းတွေကိုပြတော့အရင်ပြေးလိုက်နော်တရားလေအဲဒီမှာနည်းနည်းလေးဒီဘက်အရွက်တွေအကုန်လုံးကြီးလာနော်ဒါတစ်ခွက်ချင်းသွားရနေပေါ့လေဒီဘောကဒီလိုတစ်ခွက်ချင်းနဲ့လည်းလိုက်ပါတယ်နောက်ဟိုသူနောက်နိုင်ငံမှာတော့အရေးလေးတွေပေါအောင်ပါပေါ့နော်အရွက်ဒီမှာလည်းဒီပါလေအသိန်းဆိုပေမဲ့လေအသိန်းအနုရင်နေနည်းနည်းกว่าတွေ့လားသူရွက်တွေကနည်းနည်းညင်းတယ်သူရွက်တွေကနည်းနည်းအဝဘက်ကိုပါတယ်အဲ့လိုလေးရောနည်းနည်းခွဲပြရ
စိမ်းကခတ်တယ်နော်ဆရာစိမ်းကိုနားလေဟိုဒရောခတ်တယ်မနေ့ကလေမနေ့ကအပင်ကရေးလိုက်တာဆရာရဲ့ဟိုဟအမှုန်တော့ထောက်နေရမယ့်အပင်ပေါ့နော်အဲ့လိုအယောင်ကလေမချောက်ဘူးဆရာကျမအပင်ကစိမ်းဆိုးနေဆန်ပြတ်ပါဟလေုတ်တယ်ဟဲ့လားပေါ်နဲ့မတူမကြီးမင်းနဲ့မတူပဲနဲ့ဘာနဲ့တူလဲဆိုတော့ဘရောက်ပင်ကြီးလိုပဲအဲ့လိုဖြစ်နေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမပြောနေအယောင်ကအဲ့လိုအယောင်ကတော်စကားပြောဟုတ်တယ်အသိန်းကနည်းနည်းသတိထားရတယ်တို့ကလေသူကအသိန်းကအဲ့ဒီရှုခင်းလေးပါရေးဆိုတစ်ပင်ပါတယ်တစ်ပင်ပါရင်အသိန်းမှမှသူကလေအမှုအညင့်တွေကဟိုအမျိုးမျိုးသူကကွဲတာဟုတ်အဲ့ဒါတွေကခွဲနိုင်မို့လို့လဲစိမ့်ကိုကြရတယ်ဟိုတော်ခက်ဟာသူကလေအသိန်းကလည်းညာတော့အဖြစ်ဟိုတိုက်ရိုက်တကယ်ရည်လို့မရဘူးတချို့အသိဉာဏ်တွေကလေအယောင်ပြန်အောင်အယောင်ပြန်ဆက်မယ်တချို့အဲ့ဟွာကြီးတွေကြတော့သူကဟိုတော်တော်ကြောင်ကြောင်ကြီးပေါ့ဒီဘက်မှာဒီမှာကြွလေအကျွရှိတဲ့နေရာလေးပေါ့နော်အသိဉာဏ်ရှိတာလေးတရားရင်လိုက်ပြလိုက်တာအသိဉာဏ်ကိစ္စကိုလေတရားနဲ့နဲ့သူကအယောင်ဟောဖြစ်တာဒီမှာလေဒီမှာဒီမှာတော့ဒီအရွက်ကဒီရွက်လည်းဒီမှာအမောင်လေးတွေဒီမှာအမောင်လေးတွေဒီမှာလည်းခုနလိုပဲအထမင်းနဲ့ပါပယ်နဲ့ရောတဲ့အမောင်ပေါ့ဒီမှာနည်းနည်းဒီဖြစ်ချင်းနော်ဒီအရန်ပြပြပြကြီးမကြီးအောင်ဟုတ်လားဆိုအဲ့လိုကြီးဒီအရန်ပြသွားတယ်သေးမပြန့်တော့ဘူးသူကလေသေးထူထူပဲပြပြကြီးဖြစ်သွားတတ်တယ်အဲ့ဒါသတိထားသူကလေဒီသစ္စာရဲ့မဖြစ်တတ်တာသူကဟိုဓာတ်ပုံကိုကြည့်ပြီးဓာတ်ပုံတွေကတုံးကိုမိအောင်သူကအရင်ရေးနေတယ်လေအဲ့ဒီအမှောင်ရေးနေသေးတော့သူအထူကြီးတင်လိုက်မိတယ်အဲ့ဒါဆိုရင်သူကရေးသေးနေတယ်မတူတော့ဘူးအဲ့တော့ဒီအယူအအဲဒီမှာနော်အဲ့တော့ဟုတ်ပါခုနဒီဘက်ကဟာသွားလိုက်အောင်ဒီအမောင်တို့တာဟောဒီမှာလဲသူကဒီမှာတော့ဒီအနားလေးကအနောက်ဒီအနားလေးကဒီအောက်နားလေးကအမောင်သဘောလေးနော်ဟိုထိတ်နားမှာကျတော့အယူအလေးခြောက်နေသဘောလေးကျေလောကလေးနဲ့တန်ဖျန်နာနေနေရောပြီးတော့ကျောင်းကျူလေးအဲ့လိုလက်တန်းလေးထောက်ပြီးကြီးတာလေဆာရက်မှာဟိုလက်ကိုဟိုဒီတိလို့တခါကြလည်းထိပါတယ်တကယ်လို့အခုလိုမျိုးပေါ့နည်းနည်းမထိရင်အောက်ကလက်သေးထုတ်လိုက်အဲ့ပုံမှာပြန်ထောက်လက်တန်းနဲ့ထောက်ပြီးတော့အဲ့လိုကြီးတာအဲ့တော့ကြီးသေးဆာရွက်ကြလေဟိုလက်ကအစီထွက်တာတို့ပါအဲ့လိုကတ်သွားရင်တို့ကကြီးလို့မကောင်းတော့ဘူးကြီးတင်လို့မကောင်းတော့ဘူးဟုတ်လားအဲ့ကြောင့်တို့ကနည်းနည်းတော့တို့ကဟိုသတိထားဟိုတို့ကကြီးသေးကနည်းနည်းအတန့်ကြိုက်တာပေါ့လေตัวแรกก็อภิถั่วดาแล้วเดี๋ยวตะคุกๆไปนี่ดาแล้วตัวตั้วเป็นตัวไอ้หนูตะคุกๆมาป่าวายเองดิไอ้มาปုံยี้ได้คําแล้วอ่างเช็ดขึ้นดาทีมาตัวโหอจ้อตะโบนี้บ่แต่แม้ตัวโหอจ้อโหหลูမျိုးนี้ตี้ๆแจ๊ะๆอยู่หมอบ่ล่ะตัวก็เนเน่เยลโลอกาลีเนี่ยอวาตะโบนี้ดาลีปี้มาแท้เลยย่าบ่นะโหเนเน่นี่โหปั้นป่วนนี่เนี่ยตัวเองกาส่งออกบ่ดิไอ้ห่ามาตัวขี้โลกองตัวနော်အဒီအောင်ခဏထားလိုက်ပါဦးဒီဘက်ကဒီဘက်ကအမှောင်လေးတော့နည်းနည်းထည့်တာနည်းချိန်အရောင်လေးတွေပေါ့နော်ဆရာဦးလာတင်တော့ပြောသူပေါ့နော်အောင်းတစ်လုံးနဲ့အိုးသုံးလုံးရွက်သူဆိုသူလိုပဲအဲ့လိုပကြီးနဲ့ပတ်သက်ပြီးစာရေးတာရောပကြီးပင်တာရောပကြီးကားရေးတာအဲ့ဒါကိုကမနေ့အရင်မြောင်းလိုက်နေကိုကအချိန်ရမှာအချိန်ရမှာအားတော့ကိုဒ
င်းပို့ရတော့မကြည့်တော့ဘူးနော်ကျန်ဒူလာပဲကြည့်နော်အဲ့တော့ဟုတ်ပြီပြောလို့နဲ့အစိမ့်ဘက်သွားရအောင် sorry ဟိုဘက်သွားရအောင်နော်ဒီအအနီတစ်ဖက်သွားအောင်နော်ပြီးမှကျန်နေထက်ထက်မဒါမှပုံကပို့သွားနော်အနီတို့ရဒီမှာဒီဘက်ဒီဘက်ဗန်တက်တက်လေးဒီဘက်အသိမပါတဲ့အကင်မှာရအဲ့တော့ဒီမှာ तू ကဆရာဒီမှာဟိုပါလေ तू ဒီဟိုပါဗောဒီအော်ပရာအုပ်စုဟိုပါဗောဒီ Rose Opera ဗောလေအဲ့လိုအုပ်စုကအကြောင်းနဲ့လိမ္မော်နဲ့နည်းနည်းတိုက်ရေးမှာတလားဆိုနေရောင်ကြည့်တာဒီကတက်ချောင်းနဲ့သဘောနော်နောက်တစ်ဘက်ကတနင်္ဂနွေနေ့မှာပုံဟုတ်ပြီဒီမှာဒါလေးဒါအော်ပရာရူးစ်တဲ့အော်ဒီမော်နဲ့နည်းနည်းစမ်းတော့ပင်အော်ပရာတို့အော်ပရာရူးစ်တို့ဘရိုက်အော်ပရာတို့အဲ့လိုဒီလိုအကြောင်းတွေကအဲ့အုပ်စုအကြောင်းတွေအများကြီးဒီမှာကြီးကျယ်ကျယ်နေနဲ့အကြောင်းလေးဆရာအော်ပရာကအန်ဒီအုပ်စုတွေပြောတာဟုတ်တယ်သူကဟိုပေါ့မှာအော်ပရာဒီပန်းစီအောင်အုပ်စုတွေပါဒီပါတာနည်းနည်းလေးပါဖြစ်တယ်ဒီပဲဟုတ်ကဲ့ဟုတ်ကဲ့အဲဒီဟိုနော်ဒါ bright opera နဲ့မှာနည်းနည်းလေးအဲ့မှာသူအယောင်ပွင့်နေမောကတော့နေအောင်ထိတဲ့အယောင်လေးပေါ့လေဒီမှာအမောင်လေးထည့်မယ်နော်ဒီပုံကလည်းသူက contrast နဲ့ဖွဲ့တာပေါ့နော်သူကအလင်းနဲ့နည်းနည်းပြင်းတယ်နောက်ပြီး color လည်းသူကနော် complementary contrast နဲ့ဆိုလေသူပုံကတော့ပုံမပေါ်မှာတော့ပူရမလို့အရင်ကြီးမပြတ်သွားဖို့သာကသတိထားဟိုတိတ်ရောတာလေးအမောင်ထဲမှာနည်းနည်းပဲပါလေနော်ကျန်တာဆိုထင်းပြီးပြတ်တာဆာလာရလည်းကွန်ထရက်တုံးရလည်းကွန်ထရက်ဆိုဒီလိုပုံမျိုးကမပေါ်မှာတော့မပေါ်ဟုတ်ကဲ့ဟုတ်ဟုတ်ရိုးစမာတာနဲ့ရောရလားဆရာအေးရတော့ရတယ်မဟုတ်အဲ့ဒီလေအယောင်ပွင့်တိတတ်ာလို့မပွင့်ဘူးနော်ဟုတ်မပွင့်အေးဟုတ်ဟုတ်ဟုတ်ကဲ့ရူးစမာတာအဲ့လိုအယောင်မပွင့်အယောင်ဒီစိုးစိုးတောက်တောက်လေးကြာလေဟုတ်တယ်နော်ဆရာဟုတ်ကဲ့ဆရာ Pride Opera နဲ့ Crimson နဲ့ရောတာလားဒီမှာဟိုလေ bright opera နဲ့ဟိုကနဲ့လိမ္မော်လေးနဲ့နည်းနည်းရောတာဟုတ်လေမော်နဲ့ရောဟုတ်ဟုတ်လိမ္မော်ကနည်းနည်းလေးဒီနေအောင်ထိတဲ့ဘက်လေးဆရာ Pride Opera ဟို mission ကထုတ်တဲ့ဟာလဟားုတ်ကဲ့ mission ဟာဟုတ်ကဲ့အဲ့ဒီအောင်တော်တော်လေးတော့အယောင်ပြင်းတယ်ဟုတ်တယ်ဒါရိုးရိုး opera ရှိတယ် bright opera ရှိတယ်နော် opera pin ရှိတယ် Rose Opera အဲ့လိုပေါ့အကြောင်ကွဲလေးပေါ့လေနည်းသည့်ကွဲကြတာပေါ့31အောင်ကာလာချက်လေးကိုသိချာလေးရှင်းပြပါအောင်အဲ့ထက်မှသူကကျန်တဲ့ဟိုဂရီးကာလာပဲပါသွားတယ်ကိုယူလို့ရအောင်အတ္တလာမပါလေဘူးနော်ပါပါတယ်ဟိုအဲ31အောင်ပါတာပါပါတယ်ဟုတ်ကျွန်တော်အယောင်နံပါတ်လေးတွေတက်ပြီးတော့ပြန်ပါလေပြန်တင်ပေးမယ်အဲ့ဒါမှသူကကြားထဲမှာဖြစ်တဲ့အယောင်ပေါ့ကျွန်တော်တို့ကဒီ theory နဲ့ဒီ color matching လောက်တာနဲ့ကြားထဲဟာကိုပို့ပြီးသဘောပေါအောင်လေဟုသတူ်ကအယောင်နံပါတ်လေးတက်ပြီးတင်ကျွန်တော်တင်ပေးလိုက်မယ်အဲ့ဒါမှနည်းနည်းလေးဒီမှာလည်းတင်ရင်းနဲ့လည်းနည်းနည်းချက်လေးရှင်းပြပါမယ်အဲ့ဒီဟာအဲ့ theory လေးကသူကမဆိုအယောင်လေးဟိုဒီ theory ပေါ့ color theory နဲ့ဒီလိုဒီ pigment color mixing လုပ်တဲ့ကြားထဲမှာဟာကိုသူကအဲ့နှစ်ခုကိုပေါင်းစပ်ပြီးပြတာပေးတာဆိုအဲ့ဒါလေးကအရင်အဲ့ဒါမျိုးမတွေ့ဘူးလေဟိုပါလေအဲ့လိုညီးတဲ့စာလေအဲ့ဒါလေးကိုကျွန်တော်ဒီစာလေးတော့ပြန်ကျွန်တော်ပြန်ရှင်းပြပါဦးမယ်စာလေးရောဒီတင်ရင်းနဲ့ပေါ့
သူကဟိုကာလာသီအိုရီတွေသင်ပြီးတော့ကာလာသီအိုရီနဲ့တကယ်လက်တွေ့ရတဲ့အခါမှာဟိုတက်သက်စီဖြစ်နေမပေါင်းဆက်တာများတယ်မပေါင်းဆက်မိဘူးပေါ့လေသူကအဲ့ဒါကိုပေါင်းဆက်ပေးတယ်သူကသူကဒီကအနီမီတာလေးထည့်လိုက်တော့သူအယောင်လေးကအလဲဝတ်ဆံလေးကတော့သူကဒီကိစ္စမိကွယ်ကအကြီးတယ်ပေါ့အပွင့်တော်တော်အဝိုင်းကြီးတယ်ဟွာလောက်ကျဒီလက်စီနီပါလောက်ရှိတယ်ဒီအကြောင်းလေးတွေအရင်ထည့်မယ်ပြီးမှအမောင်ကထည့်မယ်ဒီဘက်ကအပွင့်ဆိုရင်သူကနည်းနည်းလေးဟောဖြစ်သွားတယ်နည်းနည်းလေးကျသွားလို့ဟောဖြစ်နည်းနည်းလေးဟောဖြစ်သွားရင်လို့အကပဲနည်းနည်းလေးသွားလိုက်ဒီမှာဒိမ်မော်ဘက်လေးနည်းနည်းလေးပါပြီသူကတော့တကယ်တော့အဖြူပါတဲ့အရာပေါ့ရေသေးမှာတော့အဖြူမပါတော့ရေနဲ့ပဲလျှော့တော့အရာရဲ့ဒီအရာသုတ်ပြေတောက်ပမှုပေါ့နော်အရာအားပြေဝမှုကြတော့ဒီလိုစုပ်နဲ့အရာရေးတဲ့အခါမှာဒီသုတ်တံမှာနည်းနည်းများတော့သူကအခြားအရာပါတာရေမှာပါတာသေးသက်ပြားမှာပါတာနည်းနည်းများတော့ပါတာပဲကိုမျက်စိနဲ့ဟိုမမြင်ရတဲ့ရေချိုးတစ်ခုနဲ့အဲ့ဒီမှာအယောင်ကြီးရဲ့အားကြီးကကျသွားအကြောင်းဟိုအယောင်ကြီးကဟိုတက်ယူလို့တော့ရတယ်သီအိုရီကဒါပေမဲ့အဲ့ဒီဒီသီအိုရီကဖြစ်လာတဲ့အယောင်ကြီးကိုဒီမှာဒီဟိုသေးအောင်ထုတ်တဲ့အယောင်ကြီးနဲ့ဘယ်လိုပြောင်းလဲတဲ့ဆိုတဲ့ဟာလေးအဲ့ဒါလေးကိုသိတော့သိသွားရင်တော်လေးအကျိုးရှိတယ်အဲ့တော့ဒီဘက်မှာဟိုဘက်ကဒါအစိမ်ဟိုလို့ပြန်နေတာဆရာစုတ်တန်နေရကြရေဟိုစက်ပြာနဲ့စေလို့ရလားဆရာဆက်ပြန်ရတယ်မှာဒီသေးရလေကျွန်တော်ဟုတ်ဆကက်ဲပြလေဟိုဘောဝိချော်ရဆက်ပြမဟုတ်ဘောဒီလက်သေးတဲ့ဆက်ပြနဲ့လေဆက်ပြအနုနဲ့ဟုတ်ကဲ့ဆရာဒီလိုရပါတယ်နော်ဟုတ်ဟုတ်အဆော်က်ပြဟုတ်ကဲ့ကျေးဇူးအပြင်းအင်းနဲ့တော့မသိနဲ့ဆက်ပြမဟုတ်တင်တယ်လေဟုတ်ဟုတ်ကဲ့ပါဆရာနော်တခါတခါတော့အဲ့လိုလေကိုကသုတ်တန်ထဲမှာရားရောင်လေးဥမာအရောင်ပြင်းတဲ့အရောင်လေးဟုတ်အပြာရင်းနေပါအဲ့လိုမျိုးဝင်နေတတ်တဲ့ခါကျရင်အဲ့ခါဟကုျတ်မတယ်ယ်ဟုတ်တက်ပြနဲ့ပြေးလို့ရရမှာဟုတ်ကဲ့ပါဆရာနော်ဒီမှာဒီမှာအမောင်လေးနောက်မှထည့်မယ်လေနော်လောလောဆယ်ပန်းမွင့်တွေအရင်ရေးလိုက်အောင်ဒီမှာအော်ပရာထဲမှာနည်းနည်းလေးဒိန်မောနည်းနည်းလေးပဲဒီပန်းနေကြတော့လေခရင်စင်အုပ်စုနဲ့မရောစကားလဲနဲ့လည်းမရဘူးကြာသူကဒီဘက်ဒီလိုမျိုးအယောင်ပေါ့ဟိုပန်းစီသွေးဘက်ပါလာကြတော့အဲ့ဒီ Bruce အုပ်စုနဲ့ Opera အုပ်စုအယောင်တွေကလှတယ်ပန်းနေပါကြတော့ဒီយ៉ាងလေးဆရာကျွန်မကံမောင်းကံကောင်းထောက်မှဆိုတယ်လေအဟဲ့ုဒတ်ီကကဲိုချောစီမှာမှားလိုက်တယ်ကျွန်မမှားတော့ငါ violet ဆိုရေးပြီးမှားလိုက်တဲ့ဟာကိုသူကအဲ့យ៉ាងထည့်ပေးလိုက်တာသိလားอ๋อโอเคโอเคမှားသူလည်းမှားပြီးထည့်ပေးတယ်ဒါပေမဲ့အငါအတော်ပဲဟာဘူးဆိုတော့အဲ့យ៉ាងမရှိမရှိဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ opera ဆိုရောက်လာဟုတ်ကဲ့အဲ့ရောင်လည်းတစ်ခါကြားရတယ်ဟုတ်တယ်အဲ့လိုဝယ်ရခက်တယ်သူကအဲ့လို
အကြောင်းလေးရလေသူကအဲ့လိုတောက်တောက်လေသူကအနီပါမှာလေသူကတောက်ပြီးတော့ဟိုဗာမီဒီယန်တို့တောက်တာနဲ့မတူဘူးစကားတက်တို့ဟိုပိုင်ရိုရက်တို့ကြတော့သူကနည်းနည်းလိမ္မော်ဖက်ပါတဲ့အနီတွေပေါ့လေဗာမီဒီယန်တို့ကြတော့သူကနောက်ပြီးတော့သူကဒီဟွာကြတော့ transparent ဖြစ်တယ်ဗာမီဒီယန်ကြတော့တော်တော်အိုပိတ်ဘက်ကိုရောက်တယ်ไม่ใช่จม้าเยอะเลยโอ้ชิ้นหัน12อย่าง13อย่างกาลามาจ้ะเราไอ้ออเรนจ์ตัวนี้ตะตะมาป่าวเนาะนี้ซัดตาဆိုတော့ไอ้ vermilion แม้ป่าเลยโอเคโอเคโอเคบาร์มีเนียนเนาะตัวเรา red orange ป่ะโอ red ้ orange เผ็ดกูป่าราป่ะเลยตัวบาร์มีเนียนจ้ะเลยตัวนอกมา red ดีบายเลยไม่ป่าวไอ้ดิหัวจ้ะเราเลยดังนั้นตัวหัวอย่างฟอร์มูลายะตัวโหดี red orange เผ็ดกูป่าได้ဟုတ်ပါဟုတ်ဟုတ်ပါတဲ့အနီတဲ့ဟုအတ်နီတော့အနီပဲ red ဟုတ orange ်ကိုပါဒါကြောင့်သူနဲ့ဟွာကသူ့ရဲ့ complementary color ကြတော့ဟိုဘက်ကဟိုအပြာ CM blue လို့အပြာမျိုးပေါ့နော်ကိုဘော blue လို့အပြာမျိုးနဲ့သွားပါပြဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒီကြောင်းလေးနောက်ဒီမှာဟွာချင်းနောက်နေ့တွေနည်းနည်းလေးဟွာဟွာပြင်ရှင်းပြပါအောင်ပါไอ้ theory เนี่ยเล่มတွေเนี่ยจ้ามาแล้วป้องแซ่บพี่บ่แล้วไม่เหลือ theory ก็ theory ครับเล่มတွေมาอะป่าผู้อ่ะตลอดแค่แต่เดี๋ยวเรานกูเนี่ยไอ้หลูบ่โหสัญญาอีกบักก็ว่าแล้วဖြစ်တော့ไอ้ theory ก็ใส่ဝင်ซะแล้วไอ้หลูกูอ่ะเนี่ยทํามาเลยล่ะกูแล้วเปลี่ยนสร้างดิจําเปลาะปะเลยอ่ะဒီမှာအမောင်းဒီမှာပလိမ့်မယ်ဒီမှာခဏခဏထားလိုက်မယ်ရတယ်ဒါကြတော့ဟောဟောလေခရင်စင်ခရင်စင်ကဒီမှာကြားဆရာဒီဟွာမှာခရင်စင်ဝင်နေနေရောလိုက်ရတာခရင်စင်ကသူကအမောင်းကျင်တာဒီ crimson အုတ်သူကကြတော့နည်းနည်းလေးအယောင်နည်းနည်းညိုပုတ်တာပါလေဒီဟာတော့ကြက်သွေးတော့ကြက်သွေးဒါမဲ့သူအယောင်ပုတ်တာပေါ့ပမာလို့ပြောရအောင်ကွန်းသွေးအယောင်ပေါ့နော် Elysian crimson တို့ crimson light တို့ carmine တို့အဲ့ဒါတွေကသူကဟိုအေးပြီးတော့လေဟိုဒီဟိုဘောဒီလိုကြက်သွေးအယောင်အရင်နေပေါ့အယောင်ရင်နေပါလေအယောင်မတောက်ဘူးပေါ့ဒီ brightness ကလာတယ်မပါဘူးတော်ဒီမှာဒီမှာလဲပါပဲကြကြတော့ဒီမှာအယောင်လေးတန့်ညင်တော့သူကအဝါလေးနဲ့ပြန်။အော်ဘရာသူ့ရွေးကြလဲနည်းနည်းလေးအယောင်ကဟိုသူကအော်ဘရာလေလေသူကဟိုဘက်ကိုခရမ်းဘက်ကိုနည်းနည်းညိုင်တယ်အဲ့ဒါကာလာဗိုင်းရပ်စ်အဲ့ရလေ။ခရမ်းဘက်ကိုခရမ်းပြဟိုဒီခရမ်းနေဘက်ကိုညိုင်တဲ့အယောင်မျိုးပကြီးရဲ့လိုအဲ့ color sense တော့ရှိရတယ်ဒါလည်းလေ့ကျင့်မှဒါမှသိရကြည့်လိုက်တဲ့ဒီရောင်ကဘယ်လိုဆက်ယူရမလဲဒီရောင်ထဲမှာဘယ်လိုပါလဲဆိုတာလေအဲ့ဒါဂီတသမားဆိုတော့ဂီတပေါ့သူတို့ earring ပေါ့အဲ့လိုအဲ့ sense ကတော့ရှိရတယ်ဟုတ်လားအဲ့ဒါကလည်းအများကြီးလေ့ကျင့်တာမှရတယ်မြင်တာနဲ့လေဒါကဘယ်လိုဆိုတာလေဘယ်လိုအယောင်ဘယ်လိုအယောင်နဲ့ဆက်ယူရမလဲဘယ်လိုအယောင်နဲ့နှီးဆက်တယ်ဆိုတာရန်ကူအောင်လာတော့ကူလာနော်ဟုတ်ကဲ့ဒီမှာကြတော့
ဒီမှာကြတော့ခုနကဒီမှာလေ crimson နဲ့ဟိုပါပေါ့ဒီဘက်အမောင်လေးကြတော့တကယ်တော့ဒီမှာဟိုပါပေါ့ဒီမှာမောင်တော့နည်းနည်းပါပဲနည်းနည်းပါပြီးလို့ရတယ်နော်အဲဟုတ်ပြီဒီမှာဒီဘက်ကဒီဘက်ကကြတော့နည်းနည်းနုတဲ့အကြောင်းလေသူအနည်းငယ်သိနေတော့လေကာပေါ့ပေါ့သူအဲ့လိုပေါ့သူကနည်းနည်းအဲ့နည်းနည်း contrast ဖြင့်လွမ်းတာကိုပြန်ထိမ့်ပေးဖို့ပဲလိုတယ်သူကမထင်းမှမပူပါဘူးဒါပေမဲ့ထင်းလွန်းခြင်းမဖြစ်အောင်ပေါ့နော်နည်းနည်းလေးပြည့်ပြည့်အောင်ပြန်ညှိပေးဖို့အရေးကြီးတယ် complementary အတွဲတွေကြတော့လေဟုတ်ရင်သူကဟိုမျက်စိထဲမှာသူကသွားပြီးတော့လေကန်နံသွားဖြစ်တာပေါ့အပ်ဆက်ဖြစ်တာပေါ့လေသွားပြီးတော့ဒီရတယ်ပေါ့ခုံထွက်သွားတာပေါ့ဟိုကြာကြာအကြည့်မခံဘူးပေါ့ဒီ complementary ကအကြောင်းပြင်းလေအဒီမှာဟုတ်တယ်ဒီအပွင့်ဒါဒီအောင်ဒီမှာအဲ့ဒီဟွာလေးတွေကိုအဲ့ဒီဟွာလေးလည်းဆရာ color relationship ဟိုင်းနဲ့ဟိုလေဒီ theory ပြောနေတဲ့ပုံလေးတွေရေးပြပါဦး။ရင်းလည်းရေးပြဖို့ပဲ။အဲ့လိုဒီသင်တန်းမှာတော့ဆရာတို့ကလည်းအဲ့လိုပေါ့လက်တွေ့ရေးတဲ့ပိုင်းလေးနဲ့ဟိုပို့ဦးစားပေးပြီးသွားလိုက်မှာပါနော် theory တွေလည်းထည့်တော့ပြောသွားမယ်။ဒီ theory တွေများတာတော့အဲ့မနေ့မနေ့ drawing နဲ့ရေးသေး level 1ကတော့ theory တွေများတာပေါ့သူက level 2လောက်ကျတော့ကို apply လုပ်တဲ့အပိုင်းပုံများသွားပါတော့နော်ဒီမှာကျတော့တရားဝါလေးနဲ့ဒီဟိုဒီဘက်ဟိုဘိုင်ယွန်လက်ထန်နေနော်ဒီဘက်က crimson နဲ့ဒီသူအမောင်တို့ကဒီဝါလေးနဲ့အပြဘက်ကိုတန်းတဲ့ဝါလေးထည့်ပေးတာပါတော့ဒီမှာတပြင်နေပဲလေတထွေးတဲ့ပဲရေးလိုက်ပြီးတော့မှသူကအရင်ထဲမှာကျတော့သူကခက်ရောရောပြည်ပြည်လေးနေလားအဲ့ဒါကြီးကအရင်ထင်းအောင်ပြအောင်သူကမပေါ်မရေးရဘူးသူတဘာဝကအကြိတ်ကြံပြီมาပဲနေလားအဲ့ဒါကိုကသိရတယ်။ဒါကြောင့်ရင်ကိုကပကြီးရေးတဲ့သူကဟိုပေါ်ကျင်သွားနေလေအကုန်လုံးကိုအကုန်ဖော်တော့တာပဲ။အဲ့ခါကျတော့လေဆရာတို့ပြောနေကြဘူးဟိုပြက်လွန်းနေမာထင်းနေပေါ့လေနော်။အဲ့လိုခုနကလို contrast harmony atmosphere မှာဒီ contrast များလုံးလို့ရှိရင်သူကခုနကလိုကြာကြာအကြည့်မခံဘူး။နောက်ခုံထွက်သွားတော့မျက်စိရလေကြည့်ပြီးတော့အကြ ాయి တသိသိကြည့်ခန္ဓာမျိုးမဖြစ်ဘူးပေါ့နော်အဲအဲ့ဒါကိုလေကွာသတိထားအဲ့တော့ဒီဘက်ကဒီပုံပေါ့နော်ဒီအနီးကိုအောင်ထည့်လိုက်မှာအကြောင်းလေးနည်းနည်းလေးထုတ်ပြန်ပြန်သေးရမယ်ဘယ်အော်ဘရာတော့တော်တော်တောက်တာအဲကြောင့်သူ့လီမွန်လေးနဲ့နည်းနည်းပြန်ထိန်းအဲ့ကူဂျယ်လီရောတက်ပြန်လာမသိပါဘူး။ဟုတ်လဲလောက်ကညာ။ဟမ်။အော်သူ့ပြင်နေမကောင်းဘူး။အဲ့လိုနော်မိဘတွေအသက်ကြီးပြီဆို
ဒီနားမှာအပွင့်ဟောခုမှကြည့်တယ်ဟိုကဒီဘက်ကဟိုလေးကတော့ဂျီနဲ့ပြန်ပေါ်သွားဒီဘက်ကဒီလိုအပွင့်နေခုနကနောက်ဆုံးမှောက်လိုက်အောက်လိုင်းမှာဒါမပါလာဟိုကဒီလိုအနီရောင်အုပ်စုတွေကဆိုတော့လေသိပြဿနာမရှိဘူးကခက်ရောရောလေးပဲဆိုတော့ကွငွေဂျီနဲ့ပြန်ပေါ်သွားလို့ရဒီဘက်မှာပြခုနဒီဘောနဲ့ဒီဘိုင်နဲ့ပပယ်နဲ့ဒီခရင်ပင်နဲ့လေလီတန်ခရင်ပင်ဟာနဲ့တို့ကနည်းနည်းအမောင်းကိုတစ်ခါလဲကြောပြီးရေးလိုက်တာပေါ့နော်။အဲသုတ်တယ်နဲ့တစ်ခါလဲ drawing ကိုပြန်ချိန်သွားတာပေါ့ဒီမှာအမှောင်နဲ့ဒီခါလေးရောသွားတာပဲနော်ဒီမှာနေဘရိုဘရာဒါနည်းနည်းအကြောင်းတောက်လို့ပြန်ထိန်ထိန်ပေးရကွန်ထရက်နဲ့ဖွဲ့တာကသူအာယုံထူရောက်မှုအားတော့ကောင်းတာပေါ့နော်ဆိုကြည့်လိုက်ဒိန်းကနေရောက်တဲ့ဟာမျိုးပေါ့တော့အဲ့လိုဆရာအခုရေးနေတော့ဆရာလဲသဘောတရားလေးပြောသွားမှာနော်ဒါသိကြနာလဲပေါ့ဟိုလမ်းမေးလို့ရတယ်နော်ဒီလိုမေးရင်ပြောနေလို့သွားတာပေါ့မဟုတ်ရင်လည်းပြင်းစရာကောင်းပါလို့။ဟုတ်ရင်ဒါဆိုရင်ဒီမှာစုံနေတော့မှသူအမှောင်လေးနည်းနည်းတော့ထည့်လိုက်ဘာသာအင်္ဂလိပ်တော့ပါဒီရေဖုတ်တာကပြောရတယ်ခွန်ကအကောင်းဆုံးပဲလားဒီတော့ဒီဘက်ကသိတဲ့ပြဟိုဘက်ကိုနေသွားအဲဒီဘက်မှာဆန်တာပြအဆရာနောက်ခံ background တွေကိုပြီးရင်ဘာမလုပ်တော့ဘူးလားဆရာဟိုဟဒာီလလိုေးမျိုးထားမှာဟိုအရေးလေးချအောင်မလဲအဲ့ဟဒုါတ်ဟုတ်ဟုတ်အရေးလေးတွေပါတယ်အဲ့ဒါအဲဒီမှာဒီလိုလေးဆိုအရေးလေးတွေဒီမှာအမှောင်လေးတွေအဲ့ဒါလေးတွေနည်းနည်းထဟည့်ုပတ်ြဟုတ်ဒီမှာလေဟုတ်ဆရဒာီလိုဒီလိုနောက်ကအရေးလေးတွေဟုတ်ဟုတ်ဟုတ်အဲ့ဒါမှာသူပူလောက်
cái đó vụ lúc đi nhà rồi là tiền ra là thì anh tiền tiếp dần đấy là tiền rồi theo cả rồi một số cái là thầy này nếu còn tôi lấy mà phía cho dạ gì với gì nhỉ? Lúc đi nhà ra đồ này đồ chưa ai đồ quý đâu cái cả giờ là ủa biểu diễn đây của mình chi đâu tôi ăn mỏng thì mà ra lấy ở dưới chân này đâu bộ này đi pa về phải không lên này đi vậy pa về đi này của nó thì còn này và anh đi ở trên phía đó đó pa về đến mà rồi và pa pa bị đau nó rồi pa chú ra rồi nhảy đồ của nó mà คุณเอาไว้ใช่ไหมโหแป้นปูนโหล stay live ตัวทุกคู่ยืนออกมาสู้อ่ะนอกคันไปก็รอตลอดเส้นหน้าแค่ไปเอโลเทียมเลยบ่เนาะอเอโหอเลโอยประดันนี่โลอ่ะมันเลยไอ้อยู่ชอบๆเส้นหน้าตลอดแค่ดิเคโอเคที่มาเราเสียรู้ว่าดิตัวที่มาอนุเนาะแปนเนี่ยตัวอนุเนี่ยตัวละอะไรเลยยี่จีเราเนาะแบ็กกราวด์เนี่ยด้วยบัวเลยอันนี้เอามาปล่อยมาดูนะไอ้เนี่ยที่แรกอันนี้จะคู่เจียนนี่แหละนะแต่ไอ้ของพี่อย่างที่แล้วแต่ที่ปงตัวบ่งกว่าปองนี่นะจ๊ะแล้วที่ปานนั่นเนี่ยโอ้ยว่าลีบะอยู่ลีบะเล่นในยีแรงยาวเด้อเอาว่าอันนี้มองในเปลี่ยนควยเสียตะคุไม่เจอโอว่เคาลโอีเคเยซีเอลีป้าจริงจริงสอเบเนียวปูไปแล้วเอาป้าเลยเสียป้าเนี่ยตัวเราเลยโอ้ป้าเนี่ยตัวเรากี่การเราเลยตัวเล่นเนี่ยเราใส่หน้าปุ๊บทีนี้เดี๋ยวมาจะรอทีเกี่ยวโอ้เล่นเป็นใครเลยดูสิเดี๋ยวมาจะมีเรียนบอกอย่าตีถูกอ่ะพี่แม่ยังต้องถูกเยอะแล้วเออโอ้ป้าเลยสุดยอดกีตาร์เออเล่นยากเนาะยี่ดีมาแล้วป้าป้ายี่เจ๊เจ๊เนี่ยยิงป้าละตัวนี้เนาะนับไปแล้วโอ้จีเลยสุดยอดกีตาร์เออป้าละทุกอย่างเนี่ยไม่ใช่เนาะได้ดีมีคนเนี่ยมีเดนมียามไม่มีคนมา
ကြည့်တယ်ဆိုတဲ့ကိစ္စကသူကဒီပုံတစ်ပုံလုံးနဲ့ဆိုင်တယ်ပုံတစ်ပုံလုံးမှာသူကလိုအပ်တဲ့အမှောင်အရင်နေကြည့်တယ်အရေးတွေအားကောင်းတယ်အမှောင်တွေအားကောင်းတယ်ဒီဟိုအလင်းနဲ့အမှောင်နဲ့အားပြေးလို့ချင်းသူကကြည့်တာပဲနော်အဲ့လိုကြည့်ဖို့အတွက်ကိုဒါကြရင်အလင်းကြည့်ဖို့အတွက်ကိုအမှောင်ကိုထူထူပိတ်ပိတ်ဒီ deep tone နဲ့နှိုက်ပေးရတဲ့မျိုးတွေကြည့်တယ်အဲ့တော့ရေသေး transparent water ကလာကိုဗမာလိုပြောရင်တော့ရေသေးအကြည့်ပဲနော်ဟိုတပုံလုံးကြည့်ရင်အဲရေသေးရဲ့ taste ပေါ့ကြည်တဲ့ရတာပေးသွင်းနိုင်မှာမပါခြင်းမပါခြင်းနဲ့မဆိုင်ဘူးသူကလည်းထူရင်လည်းထူမယ်သေးအောင်လေနော်ဒါမှကြည့်လိုက်ရင်ရေသေးရဲ့အရသာရဲ့ဒီ transparency taste ကိုအပြည့်ပေးနိုင်ဖို့ကရေသေးရေသူရဲ့တာဝန်ပဲနော်အဲ့ဒါမပါရင်တော့ရေသေးရေကပြောမနှက်ဘူးလို့ပြောရမှာဘာလို့အခြား media နဲ့အများကြီးရှိတာလေဒီလိုမျိုးဟိုရေသေးရေးပြီးတော့မှဒါ credit လို့စီသေးဦးနဲ့တူတယ်ဟိုကြည်နေတဲ့အရသာမရဘူးဆိုရင်တော့လေဟိုရေးရကြုံမနှက်ဘူးပေါ့နော်အဲ့တော့ကြည်ဟိုပါတယ်ပေါ့ပါတယ်ဆိုတဲ့ကိစ္စကပြန်ကြည့်ရရင်ပါတယ်ဆိုတဲ့ကိစ္စကဝန်နဲ့ဆိုင်တယ်နော်ဒီအလင်းနဲ့ဆိုင်တယ်ပေါ့နော်အလင်းပြင်းလေအကြောင်ကဖြော့သွားတာကိုစီသေးတော့ခက်လဲမှာအဖြူများများတုံးတယ်ပေါ့ရေသေးမှာတော့အလင်းပြင်းခြင်းဆရာတို့ကပါပြီးပါပေါ့ပါပါရေးပေးရတာပေါ့နော်တခုသားအဖြူရဲ့အဖြူအားကိုအားကိုပြီးတော့လေပါပါရေးပေးရတာပေါ့အဲ့ဆိုဆရာအလင်းမများရောက်တဲ့နေရာကိုဟိုအလိုပပရေးလိုက်ရပြီပေါ့နော်ဆရာဒါပေါ့အလင်းဆရာတို့ကဥမာဟိုပေါ့ဥမာဟိုခုနလိုပန်းရောင်ပေါ့နော်ပန်းရောင်ဗေဒရောင်သနခါရောင်နှုတ်နှစ်ရောင်စသဖြင့်ဒါတွေကြရင်ဆရာတို့ကဒီရှိတဲ့အဝါကိုပဲဟိုအကြောင်ဖြော့ပြီးတော့ရေးပေးရတာလေဒီနဲ့ကျဲပြီးတော့လေဟိုရေသေးမှအဲ့လိုပဲကြီးရတာ။အဲ့ဒါကြာရင်တော့ဒါပါပါကြီးပေးရမှာပေါ့နော်။အဲ့တော့ဟိုအဲ့ဒါကလည်းဟိုဒီလိုတချို့ကလည်းအဲ့လိုပေါ့ဟိုသကလုံးပေါ်မှာအတိတ်ပဲလွဲတာတွေရှိတယ်။ရေသေးအပားတော့အပားအောင်ရေးရမယ်ဆိုအဲ့ခါကျပကြီးကအားမပြည့်တော့ဘူး။ဟိုအကုန်လုံးသူကသေးရေကိုအရန်ကျဲပြီးသေးဦးပဲနေရာမှာဟိုထူထူချင်းချင်းမတင်ရဲတော့။အဲ့ဒါကြာတော့လေသူကရေသေးရတာမပြည့်ဘူးပေါ့။အဲ့တော့ဒီသေးပါရကတော့ခုနကလိုအလင်းပြင်းတဲ့နေရာနော်အယောင်ဖျော့တဲ့နေရာတွေမှာတော့ပါပါရေးပေးရမယ်အဲ့မှာကြည်တယ်ဆိုတဲ့ကိစ္စကပိုရေးကြည်တယ်ကြည်တယ်ဆိုတဲ့ကိစ္စကတကားလုံးမှာခြုံငုံကြည့်ပြီးတော့ဒီသေးမှန်တိတာလည်းကြည်တယ်နဲ့ဒီသေးရဲ့အရသာပေးသွင်းနိုင်ရမယ်အဲ့ဒါကြည်တဲ့ကိစ္စပေါ့နော်အဲ့ဒါပိုရေးကြည်တယ်ဟိုအဲ့ဆိုစီရအမှောင်တုံးနေကိုဟိုတထက်ပြီးတထက်တင်နေကြည်အောင်တထက်ထင်ပဲရတယ်ပေါ့နော်ဒါပေါ့ကြောက်ဖို့မလိုဘူးပေါ့ဆရာအမဲ့လိဆုိုဘူရးင်ပေါ့ဟုတ်အဲ့ဟုတ deep ဟုတ tone ်နေ deep tone နေနှိုက်ပေးမှာအဲ့ဒါမှကြည်တာလေဆရာတို့ကဟိုချင်းချင်းလေးပဲလေဟိုဖြူကျင်လို့ချင်းအောက်ကအမဲအဖြူပေါ်ချင်းအောက်ကအမဲခံပေးရတာပဲလေဟုတ်တယ်မလားလင်းချင်းအနောက်ဟုကတ်ဆရာအရေးအမှောင်ခံပေးရတာအဲ့ဒါမှ तू ကကြည်တာလေအဲ့တော့ဟုတ်အမှောင်မကုန်ရင်လည်းမကြည်ဘူးနော်နောက်ရေးသေးမှကြတော့ဟိုအလင်းကုန်နေဆိုတဲ့ကိစ္စက तू ကဟိုစရေးရကပါပါရေးပြီးတော့ထပ်ပြီးတော့လှုပ်လို့မရဘူးလေခြံထားခဲ့ရတာပဲအဲ့တော့ तू ကဒီအမှောင်အလင်းအားတက်လာကွာဒီအမှောင်နဲ့ပဲဖြည့်ပေးရတာပဲအမှောင်ပြည့်အောင်ရေးနိုင်မလို့လေဟုတ်အမှောင်နဲ့အမှောင်အဲ့ဒီလိုနေရာတွေမှာသေးထူထူပိတ်ပိတ်နဲ့တကယ်ကို deep tone တွေအရင်ဆုံး tone တွေနော်အဲ့တုံးမျိုးတွေပါဖို့လို့ဒါမှကြည်တာဟုတ်ဆရာကျေးဇူးပါတမီအမှောင်နေကြတော့လေတော့ဒီကကြာကော့ကိုဟိုများွာလာပေါ့နော်အဲ့လိုဒီကကြီးတွေးမိလိုက်လို့ဟုတ်အဲအဲ့ဒါလေတပုံလုံးပြန်ကြည့်လိုက်ပြန်ကြည့်လိုက်လို့ဟိုကြည်တဲ့ရတာကဖြစ်တယ်ဆိုလို့ချင်းအကအားရှိဖို့လိုတာ။များသောအားဖြင့်အဲ့ဒီလေပကြီကားလေးမှာဟိုဖြောတော်တော်နဲ့အားမရှိဘူးဆိုတာအဲသူ့ရဲ့တုံးနေဘယ်လူတွေမပြည့်တာပေါ့။တုံးဆိုတာကတော့သူ့ရဲ့ငိုအကြောင်ရဲ့ဟိုအချင်းအားမပြည့်တာပေါ့။ဘယ်လူဆိုတာခုနကလေခုနကဒီ darkness ပေါ့နော်။အဲ့ဟာတွေမပြည့်ဘူး။အဲ့ခါကျရင် तू ကဟိုဖြောတော်တော်နဲ့တွေ့ရမရှိတဲ့ဟိုလူလူလိုပဲပေါ့နော်။ဘာ။ तू ကအဲ့လိုပေါ့အဲ့ဒါကนะတချို့ကလည်းသိတဲ့ဆွဲနေအောင်ရေသေးတာအပါပါမှဖြစ်မှာငါသိသေးထူလို့မရဘူးဆိုတာမျိုးဒီသွားတချို့ကလည်းအဲ့လိုလေးတွေမြင်တွေ့ရတယ်ဆရာတို့အတုံးကတော့ဆရာဦးကျော်လေးကတော့သူ့ရေနည်းကိုတုံးအပြည့်နဲ့ရေးတာရေသေးကိုလေသူ့ကားလေးချင်းအရန်ကြည်နေတာပဲဟုတ်ဆရာကျေးဇူးပါဟုတ်အဲ့ဆိုစေအရန်ပါဖို့မလိုဘူးတုံးပြရမယ်ဟုတ်ပြီဆရာဒါပေါ့နော်ဟိုဟုတ်ဟုတ်ပါတဲ့နေရာမှာပါရမယ်လေဘယ်နေရာပါမယ်လို့ခဟုုနတ်ကပြောလိုက်ဟုတ်တယ်မနော်ဟုတ်ဟုတ်ဆရာဟုတ်နော်ဟိုခုနကလိုဒီအလင်းရဲ့အား value တွေဒီ degree of lightness to darkness တွေကလည်း
ไอ้ดีกรีอาพี่อ๋องกูอ่ะยีไปอ่ะเนาะเนาะဒီပုံမှာဆိုရင်ဆရာတို့อ่ะဒါအလင်းပြင်းတယ်လीအယောင်လည်းပြင်းတယ်လीစိတ်ကာလာစိတ်ကျူးချင်အနီတော့အယောင်ပြင်းတယ်အလင်းလည်းပြင်းတော့ဒီမှာအမောင်လေးအာပြင်းရမှာလीเนาะအဲ့ဒါတချို့အဲ့လိုတွေအဲ့မဇ္ဈိမေဆိုမေးတာအဲ့ဒါကောင်းတယ်အဲ့ဒါတချို့ကအဲ့ဒါမျိုးအဲ့ဒါကိုသိတဲ့ဘောမပေါ့ဘူးသမီးရယ်ဆရာရဲ့ဟိုအခုဟို expiry လေးရေးပြီးတော့ဒီဘက်ဟိုအခုနေစည်းပြန်ရေးရဲဆိုတော့လေခါကြကော့ကိုအဲ့လိုထူသွားလာပေါ့နော်ခါရရေးနေနေအဲ့လိုစိတ်တွေဖြစ်လာလို့ဒါပေါ့ဒါပေါ့ဟိုကလေထူသွားလားဆိုတော့အဲ့လိုပေါ့ဟိုအမောင်လိုနေရာမျိုးမှာတော့ထူတာပိတ်တာမျိုးလဲပါနိုင်တာပေါ့လေဒါပေမဲ့ကြည့်လိုက်အဲ့မှာကအလင်းတွေကြံသေးတဲ့ကြံသေးတဲ့ကြံရမယ့်အလင်းတွေကြံသလားပေါ့နော်အဲအဲ့ဒါဆိုလို့ချင်းသူကအဲ့လိုကြံနေဆိုရင်ခုနကသူကအမောင်နဲ့ဆိုရင်သူက OK တယ်ဟိုအလင်းတွေလည်းမကြံခဲ့ဘူးအဲ့မှာမှဟိုသူကရေသေးမှကြံမယ့်ဟာကိုကြံဝင်ကြံမှာပြန်နှုတ်လို့ကြံတာခြံနဲ့မတူခြံတာနဲ့လေအကျန်တဲ့နဲ့ဟာကိုရအောင်ချမ်းเนาะနောက်ပြီးတော့ဆရာတို့ကဒီလိုအယောင်တောက်တာဟိုအလင်းပြင်းတာလို့ရှင်အဖြူခြံခဲ့ရတယ်ပြီးပေါ်မှာအဲ့အဖြူပေါ်မှာအယောင်ပြန်တင်ရတယ်ဟိုအဲ့ဒါမှကြည်တာကြည်သေးရလေအဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုအယောင်ဟိုအဖြူမခြံခဲ့ဘဲနဲ့အဲ့ပေါ်မှာနောက်ဟိုအယောင်တစ်ခုပေါ်မှာအယောင်ထက်တယ်အဲ့လိုဆိုမကြည်တော့ဘူးအဲ့တော့ခြံတဲ့နာခြံရမယ်လားခြံတဲ့နာကိုခါတဲ့အဖြူဟုတ်ကဲ့ပါဆရာအဲ့ဒါမှသူကတချို့ကလည်းအဲ့လိုပေါ့ high key ဆက်ပြက်ပေါ့အနုလေးတွေဟိုလည်းအဖြော့လေးပဲသူကအဲ့လိုလေးပဲဟိုလိုက်ပေးတာဟိုအဲသူကတော့သူ့အနေနဲ့သူကတော့ဒါကိုသူ့အထာသိတာဟိုအဲ့တော့အဲ့ဒါကိုမသိဘဲနဲ့ကိုအဲ့လိုပဲလိုက်ရတဲ့ခါကျကိုကားတွေတုံးမပြေတော့ဘူးလေဘာတဲ့အကြောင်းပြောတာသူအတိရဥဖောက်နေတယ်ဆိုတာလေသူကတိလို့လို့မှသူအဆင်ပြေတာနော်ဒီမှာအမောင်ဒီမှာ Ultra Marine နဲ့ဒီမှာဒီဟိုကတော့ဘာပဲမထည့်တော့ရတယ်ဒီမှာလေဒီအရဆိုရင်တော်တော်မှောင်နေတယ်ကြွဘေးဘက်လည်းရောက်တယ်အောင်အမောင်လည်းကြားကြားဒီဗီဒီယိုကတော့နည်းနည်းနှစ်ပိုင်းပတ်ရမယ်ဒီကောင်ကနည်းနည်းအကြောင်းအားတွေများတော့နှစ်ဖိုင်ဆိုင်ကြီးနိုင်ဒီကံတတိယအောင်ပိုင်လာလိုက်အဲ့ဒါနဲ့ဆိုင်အတွေ့အကြုံရ